ခေရမရှင်ဘုကံပါတော်မကုန်ဏိကယာမပဲကောသင်္ကကမောတိလသမာရိပညာဟာသိခါတုံးဆိုကြည်တော်မူကိုခရုဆိုင်ကြောင်းကြတောင်းကြမြေလို့လာသည်ဖြစ်၍သင်္ပါစာရောကိုနဲ့အသေးမငဲ့ကွယ်ပဲထင်းမြေပြင်းတဲ့ကျင့်ကြံအထောက်တော်မူပေထားသော အတိတ်တာစိတ္တရာဝါစေကောဈာနာတုရှင်နှင့်တို့တဲဟုလိုက်လဲခြင်းသည်ဆွေရောက်ရဲ့မနိုင်မထနိုင်အောင်ဆွဲနိုင်သည်သကားဆံပြကြွယ်ဝတော်မူပေထသောမောကုန်ဏိကာယမှာပဲကောမောကုန်ကဟိအပွဲစီကိုပွဲစီတည်တောင်းတော်မူပေသောထေရအေကမပန္နိတအနန္တဂိုင်းဝေကျေသူရှင်ဆရာတော်ဘုရားကြီးသည် မရှင်မုဂုံဏိကတသိမ့်ပြန်၍ဓမ္မဘောတုအကျွန်ုပ်၏မူကံတို့ကိုပါတုမတိတ်မချွရအောင်ထိန်ကိုဆောင်မတော်မူပါစေသတည်း။ပါဟာတုမုဂုံသဘောတကံမတိတ်မဆောင်ရအောင်ထိန်ကြောင့်ကိုကဲတော်မူလည်းပါဟာသူသူငါငါလူတကာကြည်ညိုမဆုံးနိုင်တဲ့ဟံ ကြည်လုံးကျေတော်ရှင်သမိုင်းဝင်ဆရာတော်ရှင်တို့မြတ်ကြီးဖရာအလုံးစုံရောက်ကြပေါင်းသူတော်ကောင်းတို့ကာရဝတရားစိတ်မထားရချမ်းသာသောရိယာဘုဖြင့်ချမ်းသာသောနေထိုင်ပြီးတရားတော်ကိုယုံကြည်စွာဖြင့်နာကြတော်မူနိုင်ကြပါれ ဒီနေ့2369ရက်တော်သလင်းလာပြည့်ကျော်9ရက်ရန်ကုန်တိုက်အင်းစိန်မြို့နယ်အောင်ဆန်းမြို့မဂုတ်ပဒနာတရားစင်နယ်လုံငန်းစဉ်ပြန်ပွားရေးဖွဲ့ခွဲမှ89တွေ့ရတအုပ်ကြောင့်လည်းတွေ့နိုင်စဉ်ကျင်းပါသောကုသေရှိကျင်းမြောက်မဂုတ်ပဒနာ15ရက်တရားထုတ်ပူဇော်ပွဲကြီးမှာ ရဝိယနိမှာကြွားရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့ဇာရောတန်ကတော်ရှင်မြန်မြန်းတဲ့တကွာအာလုံးသောယောဂီတက္ကရာမှာပေါင့်သူတော်ကောင်းတို့ဘဝတန္တရာကလည်းပဲတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြရတဲ့မြေအောင်ပေါင်းဆွေအောင်မြောင်းမြဖြစ်ကြသည့်အာလောသောဇနီးရေကိုအိနီယာဣဌာနဤတန္တရာတကွာဒီခုလိုပြန်လဲဆုံးတွေ့တဲ့အချိန်ခါမှာဖြင့် အာလုံးသောဆွေတော်မြတ်တာစေနာနဲ့ဣဓမ္မသမင်းဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂီများဒီကနေ့ဘယ်နှစ်ရှိပြီလဲ။ဒီနေ့9ရက်မြောက်ဖြစ်သွားပြီနော်9ရက်ဆိုတော့ဘုန်းကြီးတို့ဆယ်ရက်စကံပွဲ3ရက်ရှိတော့တာပေါ့နော်ဆယ်စကံပွဲ3ရက်ဟိုဘက်ကတော့အထူးတရားစကံပွဲကတော့9ရက်ပေါ့နော်အဲအထူးတရားစကံပွဲလည်းယောဂီတို့ ဆက်လက်အထုတ်မှာယောဂီလေးဟိုမှာယုံကမ်းမှာစင်းလေးပေးကြပါလို့ဘုန်းကြီးမေတ္တာရခံထားပါတယ်နော်ဒါမှလည်းပဲနောက်ပိုင်းစကံမွေးဆက်ဆောင်ရတဲ့အခါမှာအစီအပြင်းမှုဖြစ်မှာပါဒီလိုဆက်ရက်ပဲအထုတ်နိုင်တဲ့ပုဂ္ဂိုလ်တွေကလည်းပဲဆက်ရက်အထုတ်ပြီးရင်လည်းပဲဒါပြန်လို့ရပါတယ်ဆက်လက်ပြီးတော့တကယ့်ကိုကြိုးကြိုးစားစားနဲ့ဆက်ပြီးကြိုးစားအထုတ်မဲ့ပုဂ္ဂိုလ်တွေဆိုရင်လည်းပဲဘု
光明阿土的年大不年年是比较为把他那修的卡嘛对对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 发展比你大嘞阿弟大王朋友都在那里在那里用嘞是阿弟大王在那里在那里现在朋友都在那里在三里边阿弟那么近呢在这个里有标的看见了其实这个龙标来的说来的这边你奶奶都中中多少来的
နည်းနည်းတော့တွန့်တုံသွားတယ်။ဒါကြောင့်တခါတလေဘုန်းကြီးတို့တော့အခုလိုခကြီးခနေနေသွားတဲ့ခါကျတော့ဘာဘူးတရလာလဲဆိုတော့မောကုတ်ဓမ္မကတိကတည်းကတော့ဘာပဲဖြစ်ဖြစ်အိုရာရဲ့နာရာရဲ့သေရာရဲ့ဒါပဲရေးလဲသုံးသွားတာပါပဲနော်ကိုကိုလည်းပဲဒီလိုပဲတွေ့နေတာတရားဓမ္မတွေနေ့သေးမလားညသေးမလားဘရော့သေးမှမသေးဘူးဆိုပြီးဒါပဲအသေးပဲစဉ်းစားနေတာကိုမစဉ်းစားလို့လည်းမရဘူးလေဒီမှာဆိုင်းဖို့ကြာချိန်မထားဘူးလားဘာတဲ့လဲငါဒီမုတ်ချသေးရမည်အချိန်ပိုင်းသာလိုတော့သည်ပြီးတော့ဘာတဲ့လဲအသေးမူခင်ညံဦးအောင်အထုပ်ပါတော့မည်ဒီဆိုင်ဘုတ်ကဆရာတော်ဩဝါဒကိုအမြဲတမ်းမြင်တဲ့ပုံကိုယ်တိုင်းပုံကိုယ်တိုင်းဆိုတော့ဘုန်းကြီးတို့လည်းဒီမှာမျက်စိအောက်တိဆိုအမြဲတမ်းမြင်နေတာပဲနော်ဒီမှာလည်းဓမ္မယုံနဲ့လည်းချိန်ထားကိုကြောင်းနဲ့လည်းချိန်ထားဟိုမှာအဝင်ထွက်တွေလည်းချိန်အဲ့ဒီလိုချိန်လို့အားမရနိုင်လို့တော့ဟိုးဘုန်းကြီးတို့လမ်းပါးထားမှာသွားချိန်ထားလိုက်ပြီတဲ့ရက်ွက်ကတော့ကိုဘာပြောမလဲတော့မသိဘူးနော်မတတ်နိုင်ဘူးတရားဓမ္မတွေတတိပေးတာပါဘာတဲ့လဲအဲ့တော့ခொနကအတိတ်ကောင်းနဲ့မိကောင်းကောက်တဲ့လူတွေရတာဒီဘုန်းကြီးကလည်းပေဖို့ပြပြောနေတယ်ဆိုတော့တမျိုးပေါ့ဟုတ်လားအဲ့တော့သေးတာကိုဘုန်းကြီးတို့ကဖြည့်ပြည့်သက်သာပဲဟောရတယ်ဖြည့်ပြည့်သက်သာဟောရတယ်အချို့ကအိုရာနာရာသေးတာပြောတာသိမကြိုက်ရှင်ဘူးအသက်ကြီးတဲ့လူခမရအိုသွားပြီဆိုသိမကြိုက်ရှင်ဘူးဗျတကယ်တော့ပြောတာဟာမမှန်တာလားမှန်တာလားမှန်တာဆိုပေမဲ့ကြည့်ပြောရတယ်မှန်တိုင်းပြောလို့တော့မကောင်းဘူးပေါ့နော်သို့တော်လည်းပဲဒီစကားကဘုန်းကြီးတို့ကကိုပြောတဲ့စကားမှမဟုတ်ပဲဖះဟောထားတာလေဘသူဟောထားတာလဲဖះဟောထားတဲ့စကားမလို့ရေရတင်တင်တတ်တည်ရှိရှိပြောနေတာပါကိုဟာနဲ့ကိုဆိုရင်တော့ပြောကိုမပြောဘူးဘာကြောင့်လဲလို့ဆိုတော့ကိုရအကဲ့ရခံရမှာကိုကိုရအကဲ့ခံရမှာအိုတဲ့လူအိုတယ်ပြောလို့ကြိုက်ပါမလားတခါတမတယ်လို့မသိဘုန်းကြီးတို့ကြိုက်ကိုမကြိုက်ဘူးနော်အဲဒီကိုတော့ကြည့်ရတာမနှစ်ကနေဒီနေ့မတူဘူးအိုလိုက်တာဆိုသိမ့်မကြိုက်ဘူးသိမ့်မကြိုက်ဘူးနော်အဲ့ဒါဟိုဘုန်းကြီးဟိုရောက်တော့ဟိုနိုင်ငံအမေရိကန်နိုင်ငံရောက်တော့ကိုကတော့ဒီကအကျင့်လေးတွေပါလာတာပေါ့ဟောတော်တော်အသေးကြီးသွားပြီးအိုတာပဲနာတာပဲဆိုတော့ကိုတော့သွားမပြောနဲ့တယ်ဟောတပည့်တွေကသွားမပြောနဲ့တဲ့နောက်ကျရင်အရှင်မြတ်တရားဝဲလာမှာမဟုတ်ဘူးတဲ့ဟာဒီလိုလားဟာအဲ့လိုဆိုတော့နင်းလည်းလိုင်းကြောင်းမှလည်းလို့ဒါတကယ်ဟိုပါဟိုဘုန်းကြီးသတိပေးခံရတာနော်သိမကြိုက်ဘူးပြရတယ်သူတို့အိုရာပြောရင်လည်းဟိုကလူတွေအမေဘာလို့လဲဟုတ်တော့လဲဟိုသားပဲတကယ်တော့လည်းအိုရာကိုကြောက်အောင်အမျိုးမျိုးခြေတတ်ထားတယ်နော်စဉ်းစားကြည့်တယ်ဟိုမှာရှိတဲ့အသက်ကြီးတဲ့လူတွေကလည်းကြော့မော့ပြီးတော့ကြွတ်နေတာပဲကြော့မော့ကြွတ်နေတာပဲသူတို့ဘာလို့အိုရာကိုကြောက်ထားတာကိုအိုရဲဆိုတဲ့စကားကိုသူတို့မကြားကျင်တာဘာလို့လဲလို့ဆိုတော့သူတို့အားလက်တယ်နေပကေးချင်းထွက်ကြတယ်လေတခါတည်းပျော်ပွဲရှင်ပွဲတွေနဲ့နော်လောင်ဝသားပွဲတွေနဲ့အခုဘုန်းကြီးတို့မြန်မာနိုင်ငံဆိုရင်အခုအသက်အရွယ်ကြီးတာနဲ့ဘာပဲပြောပြောဥပုပ်ကလေးစောင်းလို့ဟုတ်လားအပရိလေးစိတ်လို့တရားလေးအားထုတ်လို့ရိတ်တာသွားလို့စတယ်မြေဒီလိုရှိတာမဟုတ်ဘူးလားကဲဒီနေ့တော့အားလက်လက်ရှိတယ်ဟေးသူရိတ်တာတော့သွားအောင်မတရားလေးအားထုတ်မှစတယ်ဖြင့်အားထုတ်တာမထုတ်တာဘေးချိန်တာနည်းနည်းတော့အပြောလေးတော့ပါသေးတာပဲနော်အဲ့တော့အပြောလဲပါသလိုအလိုကောင်းမပါဘူးလားပါတာပဲဟိုမှာကအဲ့ဒီလိုမျိုးမရှိဘူးအာရဏနဲ့တပိုင်းနဲ့ဟုတ်လားဟိုသွားမယ်ဒီသွားမယ်ပျော်ဝဲစားထွက်မယ်ဘယ်သွားမယ်ဒါပဲဆိုတော့ဘုန်းကြီးတို့တကားတမလေးဘလောက်ကွာလိုက်လဲဆိုတာနော်အဲ့တော့အဲ့လိုလိုလူသားသားတွေဘုန်းကြီးတို့အိုအနာအသေးဟောလို့ရပါမလားမရဘူးသို့တော်လည်းပဲခန္ဓာကမအိုရာလားအိုရာလားမနာလာလားနာရာလားနာရာမှတရားဓမ္မတွေအကြီးအကျယ်နာနေတာပဲနော်အဲ့တော့နာပြီးဘာဖြစ်မှလဲအဲ့တော့သေတဲ့ခါမှာဘယ်လိုလုပ်ပြီးတော့သေရမလဲလို့သင်တာဟာတခြားသင်တာလားအသေးသင်တာလားအသေးသင်တာပါဒါကြောင့်ယနေ့ဘုန်းကြီးတို့ဒီတရားစက္ကန့်မွေးကြီးကဘာသင်နေပွဲတာလဲအသေးသေးနဲ့ပွဲတာအသေးအလားအသေးသင်ရတဲ့တရားပွဲနော်အသေးသင်ရတဲ့တရားပွဲဆိုတော့မသေးမှလားသေးမှလားလူပြင်တကယ်သေးတာကိုတကယ်သိတဲ့ဉာဏ်ကြီးတခြားဉာဏ်လားဝိညာဉ်ဉာဏ်လားဟာတကယ်သင်မဲ့ဥစ္စာကိုကိုယ်ကမသိကြအောင်ဆောင်နေတဲ့ကွာကိုယ်ကတခြားလုပ်တာလားညာတာလားအဲ့ဒီညာဆိုညာနေတဲ့စိတ်ဉာဏ်ကြီးဘာညာလဲအဝိဇ္ဇာဉာဏ်ကိုယ်ကလိမ့်ညာနေတယ်ဆိုတော့ကတဏှာလေကိုယ်ကမောဟောက်ကလိမ့်ညာနေတယ်ဆိုတော့ကတဏှာမတိအောင်ဆောင်နေတာကအဝိဇ္ဇာနဲ့တဏှာဆိုတော့ဘုန်းကြီးတို့တရားတော်ကအထက်တက်မှလားအောက်ဆင်းမှလားအဲ့ဒါကမြတ်စွာဘုရားမို့လို့ဟောနိုင်နေတရားတမ္မံပညာရှိဟောနိုင်မှမလားဘုရားမှတပဘယ်သူမှမဟောနိုင်ဘူးဘုရားမှတပအဲ့ဒီဘုရားဟောတဲ့ဒေသနာကိုဒီကနေ့ဘုန်းကြီးတို့ကနာကြားခွင့်ရလို့သိခွင့်ရလို့သိလိုက်တဲ့အတွက်ဩကိုသေးတဲ့ဥစ္စာကိုသိထားမှပဲဒါလို့ဖြင့်ကိုသေးတဲ့ဥစ္စာကိုကိုသိထားတာကအမင်္ဂလာလားမင်္ဂလာလားမင်္ဂလာမင်္ဂလာနော်
ဒါတကယ်ကိုတရားတော်ကိုစစ်မှန်တဲ့တရားတော်ကိုနာကြနေရတာကဘာလဲလဲဓမ္မတာဝနကာလောအယံဗဒန္တာကိုဟုတ်လားအဲ့တော့ဒီတရားတော်ကိုနာကြခြင်းဒီဘာလဲလဲမင်္ဂလာဖြစ်တာပဲရှင်းပြီနော်ဒါကြောင့်မလို့ယနေ့ဘုန်းကြီးတို့ကအသေးသင်ရတယ်ဆိုတော့ကဲဆိုကြပါစို့ယခုသေခြင်းတရားနေရင်ဆိုင်ကြမယ်ဆိုရင်ဘယ်လိုလုပ်ရင်ဆိုင်မလဲရင်ဆိုင်လို့ရပါမလားအဲ့ဒါကြောင့်မြတ်စွာဘုရားကိုလိုမြတ်ကြီးကဇာယထဘိခဝေမပမဒတ်ထမပိစ္ဆာဝေပရိသာရိနောအဟောတအယံဟောတုံမာကံနုသာတနီဒီလိုဘုရားဟောတော်မူခဲ့တာအဲ့ဒါကဘုန်းကြီးတို့ဆရာတော်ဘုရားကြီးအချိန်ချင်းဆုံးမလို့ဒီပါဠိတော်စကားကိုပါဇတ်တဲ့နှုတ်ကြိုးနေတာပေါ့ဗျာနှုတ်ကြိုးနေတာပေါ့နော်သို့တော်ဒီတိုင်းရွတ်သွားလို့ဘုန်းကြီးတို့တွေ့တကားတော်ကဘာမှနားမလဲဘူးဘာကြောင့်နားမလဲလာလဲဆိုတော့ကိုယ့်ရဲ့အမိမြန်မာစကားမဟုတ်လို့ပါရှင်းပြီနော်ဒီတော့ခေတ်စကားနဲ့ပြင်တော့ဒါမာသာ language မဟုတ်ဘူးပေါ့ဟုတ်လားအဲ့တော့မိမိတို့ရဲ့အမိဆိုတဲ့စကားနဲ့နားလည်ဖို့အရေးကြီးပါလေအမိစကားနဲ့နားလည်အောင်ဘုန်းကြီးတို့ဖရာအလိုတော်ကြဖြစ်တဲ့ကျေးဇူးရှင်ဆရာတော်ဘုရားကြီးကမြမလူအရာစကားနဲ့အရာသားတွေနားလည်အောင်ပြောကြတာကချက်သားချက်သမီးတို့ဘုရားကနှုတ်ဆက်တယ်ပြောတာဘုရားကနှုတ်ခွန်းဆက်တာဘယ်လိုဆုံးနှုတ်ဆက်လဲချက်သားချက်သမီးတို့လည်းနှုတ်ခွန်းဆက်တယ်လို့ဒီလိုမြမလူပြန်လိုက်တယ်ပေါ့နော်အော်ချက်သားချက်သမီးတို့ဘုရားနှုတ်ဆက်နေတယ်ဆိုတော့ဘုန်းကြီးတို့တရားဓမ္မတွေမသိတဲ့စကားမရှိဘူးအားလုံးပါဖြစ်လေသိသွားပြီဖခင်နှုတ်ဆက်နေတယ်ဘိက္ခုဝေဆိုတာကိုသူ့ရဲ့သားတွေသမီးတွေဟဲ့လားယဟန်နေဟဲ့လားဘိက္ခုဘိက္ခုနေတွေဟဲ့လားပရိသတ်တွေတက္ကရာတွေတက္ကမတွေအားလုံးကိုမြတ်စွာဘုရားဘာလုပ်တာလဲတရားဟောတော့မယ်လို့အကုန်နှုတ်ကိုဆက်လိုက်တာနှုတ်ကိုဆက်လိုက်တာဟဲ့လားစိတ်သားချက်သမီးတို့တဲ့ဇာယထဘိက္ခုမာပမာတ္တဆိုတာသမထဝိပဿနာတရားကိုပွားများအထုတ်ကြစမ်းတဲ့ဘာကိုပွားများအထုတ်ခိုင်းတာအရေးကြီးလို့တိုက်တွန်းတာနော်အကယ်လို့မိမိတို့ကသာယသမီးစေပွားရေးလူမှုရေးလောကရေးနိုင်ငံရေးကိစ္စအဝဝတွေနဲ့များရှုပ်ထွေးပွေးလီနေရင်သမတဝိပဿနာတရားကိုအားထုတ်နိုင်ပါမလားအားမထုတ်နိုင်တော့ဘူးမေ့သွားပြီနော်မိများမိနိုင်ရေးများရေးနိုင်ဆိုတဲ့စကားဟာဘုန်းကြီးတို့မြန်မာစကားတော်တော်ထိရောက်ပါတယ်တစ်ဖက်ကလောကီကိစ္စအဝဝတွေကမိမိတို့မှအုပ်သွားရင်လောကုတ္တရာဆိုတဲ့တရားဒီလာနိုင်မအောင်မလားဆိုလိုချင်တာကဝိပဿနာသမတဝိပဿနာအားကိုအားမထုတ်နိုင်တော့ဘူးဘာကြောင့်လဲလို့တမတာဥပဒနာအာထုံလို့တရားဓမ္မတို့ဘုန်းကြီးတို့လောကစကားနဲ့ကြောင်းဘယ်လိုထမင်းစားမလဲဟောလာလိမ့်မယ်မှန်ပါတယ်ဒီစကားကိုဘုန်းကြီးတို့မကန့်ကွက်ဘူးနော်အဲ့တော့နေ့စဉ်ထမင်းစားဖို့အရေးမကြီးဘူးလားအရေးကြီးတယ်နေ့စဉ်စားဖို့အရေးကြီးဆုံးနေ့စဉ်ဝတ်ဖို့လည်းအရေးကြီးတယ်လူဘဝမှာတရားဓမ္မတွေကြောလိတင်နေတာဒါချဖို့အတွက်ပေါ့အရေးမကြီးဘူးလားအရေးကြီးပါတယ်ဒီလိုဖြင့်အဲ့ဒီကြီးတဲ့အရေးတွေကဘုန်းကြီးတို့မလုပ်လို့မရဘူးလောလောဆယ်တမတာဥပဒနာတရားအာမထုတ်လို့ငတ်မသွားဘူးနော်အဲ့တော့ဒီအလုပ်မလုပ်ရင်ငတ်တော့မယ်ဆိုတော့အဲ့ဒီခုလောလောဆယ်ငတ်မယ်အလုပ်ကိုရှင်းတန်းတင်းပြီးတော့ဆောင်ရွက်တဲ့အခါမှာတပတ်ကတမထဝိပဿနာအလုပ်တွေလုပ်နိုင်မှာအောင်မလားလို့ပြင်ယခုယနေ့ခွန်ကြီးတို့ယောဂီများကတမထဝိပဿနာအလုပ်ကိုလုပ်ဖို့အတွက်ရေတာကိုရောက်လာတယ်ဆိုတော့ကံမထူတာလားကံထူတာလားအမတန်ကံထူပါတယ်အမတန်ကံထူပါတယ်နော်ဒါကြောင့်လူတိုင်းဒီလိုအလုပ်ကိုလွယ်လွယ်ကူကူလုပ်ခွင့်ရတယ်လို့မထင်ပါနဲ့အမတန်ဘုံကံထူလို့ဒီလိုအလုပ်ကိုလုပ်ခွင့်ရတာပါဘုန်းကြီးတို့ကယနေ့ဟောတော်တော်များများနဲ့တွေ့ကြုံတဲ့ခါကျဟာကိုယ့်ကိုယ်သိပ်ပြီးတော့အာရကျဉ်းတ်သွားတယ်ပေါ့နော်အဲ့ဒီလိုအာရကျဉ်းတ်ဆိုဘုန်းကြီးတို့ယောဂီတွေလည်းပဲအာရကျဉ်းတ်မှုမရှိဘူးလားဘာကြောင့်အာရကျဉ်းတ်မှုရှိလဲဆိုဘာအထုံနိုင်လို့လဲသမထဝိပဿနာသမထဝိပဿနာအလုပ်ကအလုံးမလုံးမတန်ရင်ဘုန်းကြီးတို့တရားဓမ္မများပေဖို့အတွက်ကိုပြင်ဆင်ပြီးသားဖြစ်နေတာပေါ့သမထဝိပဿနာအလုပ်ကိုမလုပ်ရင်ပေဖို့အတွက်ကိုပြင်ဖို့ဟုတ်ပါမလားအဲ့ဒီတော့မေ့မနေနဲ့တမထဥပဒနာတရားကိုပွားများအထုတ်ကြအကယ်လို့မေ့နေမယ်ဆိုရင်ကုလူသွားလိုက်လားလိုက်နေလိုက်စားလိုက်တောက်တဲ့ကမသိတာဘူးပေါ့နော်ယောကတော့ကနေတဲ့ခါကျမသိလာဘူးနော်တနေ့နေ့ဒီချိန်ကျတော့ဘုန်းကြီးတို့တရားဓမ္မတွေကဲစဉ်းစားကြည့်အိယာဖြတ်ကလဲကြမှာပါဒီတဲ့မလဲမဲ့လူပဲနှစ်ယောက်ပါလေအလုံးလဲကြမှာပါနော်ဘုန်းကြီးကလဲပြီးတော့မှပြန်ထောင်လာတဲ့ပုဂ္ဂိုလ်ဖြစ်တယ်လဲပြီးတော့မှပြန်ထောင်လာတဲ့ပုဂ္ဂိုလ်ဖြစ်တော့သိပြီးတော့ယောဂီတို့ကိုသတိပေးပါတယ်ကိုယ်လည်းပဲလဲလူလဲလူနဲ့မနဲ့ထိနေရတယ်နော်မလဲနဲ့အောင်ကိုမလဲနဲ့အောင်ဆိုတော့လည်းပဲတောင်းပန်လို့ရပါမလားမလဲသေးလို့ပေါ့ဗျာနော်အဲ့တော့လဲလူလဲလူနဲ့ကြပြကမန်းကရန်ကိုကိုထူပြီးတော့ကိုတရားပွဲရောက်မနဲ့တင်နေရတာကိုပဲလမ်းချောင်းဟာလားပလင်မော်တက်တရားပွဲလက်ကနေလမ်းချောင်းဦးစင်းနဲ့ပြောရတယ်မတတ်နိုင်ဘူးကိုတော်ကြီးသေလဲသေပေါ်ဘာကြောင့်လဲကိုမဒီအလုံးမလို့လဲသေမှာပဲလေအဲ့တော့ဒီအလုံးလုံးရင်းနဲ့ပဲသေခြင်းနဲ့သေမတတ်နိုင်ဘူးလို့ဘာလို့ဒီအလုပ်ကိုတရားဓမ္မတို့ခွန်ကြီးတို့မလုပ်လို့ရပါမလားတရားဟောတဲ့ခွန်ကြီးလည်းတရားဟောရမှာပဲဗျတရားအထုတ်တဲ့တရားဓမ္မတွေလည်းတရားအထုတ်ရမှာပဲရှင်းပြီနော်အဲ့တော့ဒီတရားနဲ့ပတ်သက်လို့ခွန်ကြီးတို့လျှော့လို့ရပါမလားမလုပ်လည်းပဲသေမှာပဲလုပ်လည်းပဲ
ไอ้ที่เราอัตเลือดอัตมาขันเองมูอามาดาพูดแต่เนี่ยบัวมาพูดยี่โรดการมาดีที่เราเข้ามุกุดูดีที่เราพี่เรามาตีเมื่อส่วนที่ที่ที่ชาละอัตมีอะไรพูดยี่โรที่เราเสกุมวยทายาบาร์เนาะการจะเอาเราพูดยี่กันเล่าหนึ่งกับยันเท่าไรเนี่ยพูดยี่โรการมาเราพูดยี่โรแต่นี่เนี่ยจริงที่เราเล่ยบ้ามามาตั้งในนอกูใช่ไหมเนาะไอ้เราคู่เด็กกันเลยพี่เราเจ้ามาตรงเช้านั่งอายุก้าวน้องกันก้าวน้องกูอัตมีบาลูอามาเลยเจียมเอบาลูจามาเลยไอ้เราอัตมีเจียมกูหานีแลนสีกันนี่กูพูดยี่โรจีรูปจัวละเชื่อว่าเชื่อละอักเกลือแต่ไอ้ที่เราอัตมีเจียมท้าวิสุยมาเป็นตาเวบดีตาดีแต่นี่จะเราเตรียมยองน้องยองผ้าบ้าไม่ยองไม่รู้เป็นยองชีนี่นี่เล่นเนาะกูโดนเลยมาสามีสามโดนเลยมาคุยกันพูดยี่โรกูน่าเล่นเลยสาบ้าไอ้ยาพิการน่ะไม่ยาดีหรอกไอ้ยาพิการเลือดวายยิ่งด่าลานเองมาอุ้มละไอ้การก้าวมาดีเลยยกีรู้ไอ้ยาพิการเลือดวายบ้ามามาตั้งไหนหนอกูไอ้ดิไอ้ยาพิการเลือดวายที่ขนาดกว่ากูหลุดเต้านมเดนิชิบ้าอุ้มละที่รอกกูเชื่อกูเล่นมาม่าไหนหนอกูกูสองกูมาชงไหนหนอกูกูทำไมกูอยู่มาซ่าไหนหนอกูไอ้ดิขันยูจะรอดการมาดิกูสิ่งใดมาจะอะไรเชื่อลายอภาพเชื่อลายได้สิ่งใดมาจะรอมันเล็กกว่าภาพเชื่อตัวเดี๋ยวเที่ยงพี่นี่โอ้โหเดี๋ยวเที่ยงพี่นี่ละสิ่งใดไม่จะระบาดเสียได้เลยถ้าจะพูดยี่โรมีดีพารีสุริมิวดีจิตุสัตว์เดี๋ยวเที่ยงเดี๋ยวนี้ว่าสุริตาจิตุสัตว์เนาะเดี๋ยวนี้ไหนมาไหมล่ะลูกชายมันดีบ้างไหมบอกเหรอพาได้เลยวิบัตินะอารมณ์มันเราอีมันยังไงมูวิบัตินะอารมณ์เดี๋ยวพวกกูจะรอนี่ยามเองพระเจ้าเนี่ยกูเดี๋ยววิปัสสนาอาตมนี่ละกูจะบอกมันอยู่ตู้จะบอกอยู่เลยวิปัสสนาที่กูจะบอกละตู้จะบอกละอาจารย์จะบอกมันอนาจารย์จะบอกอยู่เลยไอ้เรื่องกูเรื่องอนาจารย์จะบอกกูไปไหนเนี่ยอาตมถ้าเด็กพวกกูมีอาจารย์เนาะถ้าการว่าเราคนยืนหัวละกูทำไมกูว่ากูอยู่มาสายเนี่ยเนี่ยบอกว่าเจ้าตัวเลวอาจารย์ละอนาจารย์ละกูเรื่องนี่กูเลี้ยงท่าละอนาเลี้ยงท่าละอัตเลี้ยงท่าละใช่ไหมเนาะไอ้เรื่องเลี้ยงท่าเนี่ยข้าจะเนาะเราต้องบาเวทีที่อาจารย์ชื่ออะไรละอนาจารย์ชื่ออะไรไอ้ลูกอ๋อกูจะบอกมูตูจะบอกตูไปขันน่าจะบอกไปลูกตีไรเดอตีดีจะช้าตีละละไอ้เด็กไม่เก่งตีละอามาตีละอามาตีละอามาตีมาเนี่ยดีจะช้าละไม่เก่งตีละโอ้นี่ใช่เนี่ยอันยาช่วยอะไรท่าเนาะชูเนี่ยการดีกว่าปัจจุบันเลยอันยาช่วยละไอ้ที่เนี่ยมาดีตีเนี่ยตีมาทารุษีเดี๋ยวเที่ยงพี่นี่มาเนี่ยเอาด้วยกูมาสู้ท่านเนี่ยปัจจุบันเลยเดี๋ยวเที่ยงพี่เราไอ้ที่บอกกูเราลูกยันชิบ่าวมั้งละประตูมาเกลือไม่ยามูใช่ไหมเนาะถ้าจะมึงเอริลูกเชมาสูมาเป็นจะเว็บดีตาดีเด็กตียันยองน้องยาวได้ขนาดนองด้าจะฟังส่วนบุบันบุรีพิลิมยาสวามีฮอร์นเนาะนองด้านองด้านองมาด้านเลยตียันยองน้องยาวได้ปุ๊กมีอ่ะพวกนี้เราจะการมาดิเจ้าเสียก่อนนะก็การการมาในเมฆดินเมฆดินลาลีเมฆไปลามาเลยการเย่การมาในเมฆเกดินในเมฆเด็กเป็นยูลาลาเลยเป็นอะไรอยู่ล่ะกันเย่กันมาหนึ่งไม่เก๋กกระดิ่งไม่เก๋ต้องอยู่ล่ะลิเม่เช้าหนุ่มไม่ยาบุเนาะไอ้ที่เราโกก้าที่เชิงคามาแต่มันการเล่าเนี่ยติ่งติ่งไม่สูญแต่มันการเล่าเนี่ยติ่งติ่งไม่สูญสิไม่ยาบุเนาะพระเจ้าเลี้ยลูกสุดรอฐานะตีละพยานเลี้ยสิบูยาวติ่งติ่งยาวเนี่ยพวกกูมีอะไรจะช้าไปแต่นามสิบูคนที่ขนาดกูพบยันเนี่ยแต่ลีบ้าจะไม่สิบูละอาทิตย์วันนี้ป้ามาตุกตันนี่เนี่ยสอบยาฮอร์ดาฮอร์ดิขานากุยเอขุพุนีสาบยาโยเกเรจัดบันเนบาสิเอขุพุนีรู้อาทุกในอาทุกในที่ดัลลิบ้ามันดูอุล่ะดัลลิบ้าไปพาวยานีได้ไปขุไปช่องสู้ได้ฮะบาพีได้ยิมพีได้เวนเชื่อได้เวนตัวชอบกว่านี่ได้การมาดิขานากุมาขุพุนีไปลลลจะขันซานี่อะไรเนาะเอร่ากับบาพีนี่ได้ตัวดัลลิบ้าพาวยานีได้บาพีนี่ได้เลยตัวดัลลิบ้าดีดีแค่ละมวยเลี้ยงละมวยเล็กของเราก็เสียดอกไก่ดอกไก่เนี่ยเสียติ่งมาเจอเดี๋ยวมาชิบะนะเสียเจ็ดตัวลุงเนี่ยสิบาทพี่อาด้วยเนี่ยการมาเดี๋ยวพ่อหนุ่มก็จะพี่อาด้วยกว่าเราจะเช็ดเจ็ดดอกไก่ดอกไก่ดีเลยไก่ดีมันเสียติ่งมาเจอเดี๋ยวบ่จะแกเสียใจลายจะช้าพี่มาละตีมาละแล้วมีเอริแต่จีเลวาตัวเนี่ยมวยจีเลกของเราเขาที่ขนาดเรามาสิเดี๋ยวในการนี้กาลาจะเสียกับทุกที่ยาวอ๋อแต่ทั่วโลกตัวเสียเจ็ดออกมาเชื่อเชื่อละไอ้เราคู่เชื่อมากูไก่ขันกันเนี่ยเลยเนาะพี่ยาวนาฬิกานาฬิกาจารีเคดารีบารีญาติญาณาฬิกาสุดาอะไรบาปีนี่ละเลยไก่นี่ละดัลลีบาพ่อแก่นี่ละดามุยลีกองไก่นี่ละบ่เอ้ยไก่เด็ดเด้งกูกูเดียเนี่ยพ่อหนุ่มเสกงวางกองเนี่ยกูทายามาวิบัติราชุดาเรื่องอะไรเสกงวางกองเนี่ยกูได้ละ
比如谁刚挖工呢没骨头性没人带你的下去嘛了被骂了。五百万呢五百万呢还记吧。五百万呢修炼出来的下来谁顾你的啦。看那个跑遍你的下来没该看你的啦。哎呦这个你干了没清明该看一下所以谁带你不能够顾嘛呢。顾了一下吧。哎呦顾了你的下来的谁顾你的啦。先要先啦。哎哎呀姑娘你们家马路前来都偶尔刚都看到一些东西我离开的卡家了别为了那边批评的卡的马里内在批马了内在批马不然为了哪里内在批马为了哪里你说他离巴嘎路路的恰恰的为了哪没事有个没事别有个的别为了哪里的卡的马里不老被南北的没进南北他离巴嘎路路写了不论给路批的有个一论给路批的有个当地路批的药嘎离片路批的药嘎第离巴嘎路路的恰药嘎没事故哎呦我把他拿去的不过的第离巴被对马呗被离巴对不对把他为地走哇哟阿旺哎离巴对没他个谁三路标你说的卡的话都拿来就拿来没也是因为别看到过的经第离古一边对了路的卖呀没不哎离古古的你说你看比较秀秀他比输赢秀秀经都卡对马了都卡对马了哎都搞不得这些你看没到地路修啊的。也不你看没修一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 阿里切拉比修一当一天了跑完奥兰一里要收入你要奥马的那三门切布了。今天修了那三门切布了那修了白天刚被修修那三对马了那三对马了。哎你在那间路上朋友的卡的马的生垃圾他们也没切布了。路哎你路过路没差别呢。他那里定定里面定了定定里面不理解不要写过用的电影们哎呦答应了都骗来人不露露修假嘛。哎前干嘛过压他的嘎他妈那里让我没抓你们不要你让我没抓你们。是越来嘛我们了。你妈妈基本上骗你妈的不露露修来嘛嘞。不要你不要有的那家里不露露看来嘛嘞的嘎他妈基本上骗你们。信号信号啦。哎那个朋友说杀对某孤对吧。信不信哦第六路的路不到路的妈妈基本上看下为所以给不露露修假的。修来妈妈了。修来过来给我调查眼睛的比好。都年的眼睛来了够为的那里够眼睛的了。哎呦眼睛的比说的话就加了多大了。好拉美好像肯定的没干。多大的肯定的没这种八家嘛。我也爱来教学啊工作嘛。我也这样的比给他苦年纪的说明我也没得到嘛。喏哎呦困在这里说年龄的到位之后别路的个门面目。国家的年嘛年龄的之后困在这里之后悠悠困不暖老掉老去的困在这里困在这里干什么没叫困没叫比不。哎老叫困在这里过来干也叫嘛了没叫嘛了。叫哪边你说嘛过嘛没去没在动内那边喏。年龄到的时候年龄也现在不大不标的。年龄面上安龙不发人的。不送就老过我现在老干的年龄年龄报价多的哎老去不的年龄。你年纪啊过哎肯定你没讲拉比哈到没不麻拉不麻拉。没得给你啊不你把这个干的嘛路。哎你不拉比说哦过多少年你啊地的恰拉你也啦。你也多少年所以朋友的干的嘛你谁抢打吧嘛。可是你的嘛谁没抢打着不哎你不过啦你干你干了嘛脑大大的是吧大丢啦。脑大脑大脑大的提前嘛把大大嘞。老大大的过多少没人啊你要对了这要对了。不都嘛过了我们来铺。过你人家嘛都签到而且刚刚刚刚楼下来的亲妈呢俺们楼地楼没骗俺们心没骗第一俺们心没骗啥的你牛牛的哥哥哥亲戚的干净的楼过桥边没。这个多少没人不都来了。不都嘛没来铺。碰你敲好了那皮身盖了。敲龙的楼嘛把我交给了。碰你这个楼的这楼嘛把我爱了。别说别说的咱也在背后说的提着那些我想到别心里太深比较基督山里的路有吧信号信了哎呀不碰你好你那个没叫我嘛了叫我嘛了我记了你的了你的心里的碰你的干什么你帮我们的当地亲啊包包单单的表白你还没听不哭这个我背后这个变身还没听清你吧的信号信了背后变身嘛了没变身嘛了哎你说别先插我不行不能弄大弄大弄大大比是说大嘎嘛大我们要了我的嘎的嘛的卡在地嘛多比是不是呢哎你说没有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 
ဝိပဿနာအထုတမထဝိပဿနာဆိုတာကဇာယထကိုဖွင့်လို့တာတမထဝိပဿနာတကယ်တော့ဝိပဿနာအထုကိုပြောတာဝိပဿနာအထုတော်လည်းပဲဝိပဿနာရဲ့တိုက်ရိုက်အလုံးလုံးလို့ရပါမလားနားလည်အောင်တော့ခုမနေ့ပြောနေရတယ်ဘာကြောင့်ဝိပဿနာတိုက်ရိုက်လုံးလုံးအလုံးလုံးမရဘူးလဲဆိုတော့ယနေ့ဘုန်းကြီးတို့တရားဓမ္မတွေတမာတိတွေမရှိသေးဘူးမရှိသေးတဲ့တည်းမြတ်စွာဘုရားကတမာတိဘိတ်ကွေဘာဝေထဆိုတာရှင်းသားချင်းတို့တော့တမထတမာတိကိုပွားများကြတမာတိပွားများကြဒီလိုမိတ်တော်မူတာတမာတိမပွားရင်စိတ်တွေကနေပြီးတော့ဟိုပြန့်ဒီပြန့်ပြန့်မယ်ပေါ့တမာတိမရှိရင်ပညာလာနိုင်မှာမလားမလာနိုင်ဘူးဒီတော့တမာတိကိုပွားများကြဆိုတော့တမာတိပွားတဲ့ခါကျတော့မှတရားဓမ္မတွေဟုတ်တိုင်မှန်စွာမြင်ပါကိုတမာတိတော့ရတ္တပုဏ္ဏပဇာနာတိဆိုတဲ့စကားအရာတမာတိရှိမှဟုတ်တိုင်မှန်စွာမြင်မယ်ဆိုတော့ရှေးဥစွာဘာကိုပွားရမလဲတမာတိကိုပွားရမယ်တမထပွားရမယ်ပေါ့ဘာကိုပွားရအဲ့တော့ဒီလိုဖြစ်ရင်ခုဟိုဘုန်းကြီးတို့ယောဂီများအဓိကအားထုတ်ရမှာကတမထနဲ့ဝိပဿနာဘာနဲ့ဘာနဲ့အားထုတ်ရမလဲတို့ပြည်ဒီညနေရတဲ့အချိန်လေးဘုန်းကြီးကြိုးစားပြီးတော့ပြောချင်တာကတမထရယ်ဝိပဿနာရယ်ဒီကနေ့ယောဂီတို့ခုနှစ်ရက်ရှိပြီနော်ဘယ်နှစ်ရက်ရှိပြီလဲဒီညနေရတဲ့ကြိုးစားပြီးတော့ပြောပါမယ်နော်တမထရယ်ဝိပဿနာရယ်လို့ဘယ်နှမျိုးရှိဒါယောဂီဟောင်းနေလဲအများအတန်းဒီတရားဘုန်းကြီးဟောပါတယ်ဘာကြောင့်လဲဆိုတော့အရေးကြီးလုံးလို့နော်မနေ့တုန်းကနေပြီးတော့အရှုကံနဲ့အရှုညအရှုကံကိုဘုန်းကြီးဟောခဲ့တယ်နော်အရှုကံဟောတဲ့အခါမှာအိန္ဒေစိတ်အိန္ဒေစိတ်နဲ့စိတ်ကမပြီးဘူးပေါ့နော်အခုဒီနေ့ဟောရင်းနဲ့ပဲစိတ်ပြီးသွားလိုက်ကြအောင်နော်အဲ့တော့တမထရဲ့ဝိပဿနာရဲ့နှစ်မျိုးရှိတယ်ဘယ်နှမျိုးရှိအဲ့တော့ဒီနှစ်မျိုးမှာတမထနဲ့ဝိပဿနာကဝိပဿနာအလုတ်ကဝိပဿနာကိုပိုင်ပိုင်နေနေလို့ရင်ဘုန်းကြီးတို့တခါတည်းကဝိပဿနာအကျိုးတရားမရဘူးလားဝိပဿနာအကျိုးတရားရပြီဆိုရင်ဝိပဿနာဆိုတာကညီညွတ်မရှိမြဲကတိနဲ့တတိမမေချိန်နဲ့တည်ကြမျက်လံကြောစဲမရှိပဲလင်သေလဲတောင်တင်ပုံလံကင်းသည်ကျွင်းရင်ဝိပဿနာတခုတည်းဆိုတော့ဝိပဿနာအကျိုးတရားတွေရှိပြီးသားပါဘယ်ကဘုန်းကြီးတို့ပရိညာ၃ပါးစာအုပ်တွေထဲမှာလည်းဒါတွေရှိပြီးသားပေါ့ဒါလေးတော့ချက်ထားပါနော်ဘုန်းကြီးကတော့ဒီကသဘောတရားလောက်ပဲပြောသွားမှာပေါ့ဟုတ်လားဝိပဿနာအထုတဲ့ပုဂ္ဂိုလ်တွေကအကျိုးတရားတွေအများကြီးမရှိဘူးလားခုနကသူ့အကျိုးတရားကဟုတ်လားညှင်းညူမရှိတဲ့ဘာတဲ့လဲဘလောက်ပဲယောဂဝိဒနာတွေဖြစ်လာတာအမလေးပါလေးညီးချင်းညူချင်းမရှိဘူး။ဘာကြောင့်ညီးညူချင်းမရှိတာဒီလောက်နာနေမှဘယ်နဲ့ကြောင့်မညီးတာလဲလို့မေးစရာရှိတယ်။ဘလောက်ပဲနာနေတယ်အဲ့ဒီဒုက္ခဝိဒနာဟာနှိစ္စလားအနှိစ္စလား။အနှိစ္စမြင်အောင်ခုတည်းရှုထားပြီလေ။ခုတည်းရှုတဲ့အခါကျတော့ဒီအခါမှာတကားမှဘလို့မှလောကချော်မနေတဲ့ကိုယ်ဝိဒနာနဲ့ကိုယ့်အကုသံရှု။တကယ်သင်ပေပြီးသူကနှုတ်ဆက်နေလို့ဖြစ်တော့မလား။ငါသေတော့မယ်ကွာဆိုပြီးတော့ရွှေမျိုးတွေလိုက်နှုတ်ဆက်နေလို့ဖြစ်မလား။နှုတ်လဲဘလူးမလည်းနှုတ်ဆက်မယ်ဟုတ်ပါဘူးနော်ဘုန်းကြီးတို့တော့အဲ့ဒါမျိုးကြတော့သဘောကိုမကြဘူးနော်အဲ့တော့တကယ်သိမဲ့ပြင်ငါဘယ်တော့သိမလို့ဆိုတော့နှုတ်ဆက်တဲ့လူရှိလားသိမှမသိပဲဘယ်လိုလုပ်နှုတ်ဆက်မလဲတကယ်လို့သိတော့လေလိုက်ပြီးနှုတ်ဆက်ရတာပေါ့လေအဲ့လားအတိတ်ပဲပေါ့ဟုတ်လားအဲ့တော့ကိုသိမဲ့နေကိုသိနိုင်မှာမလားမသိနိုင်ဘူးမသိနိုင်ဘူးမသိနိုင်ဘူးဒီတော့မှဟုတ်လားတကယ်ဖြစ်လာပြီဆိုတဲ့အခါကျဝိပဿနာယောဂီကြတော့ဘာပဲဖြစ်ဖြစ်ဖြစ်ပေါ်တဲ့ဝေဒနာတို့ဒီနှိစ္စလားအနှိစ္စလားအဲ့ဒါခုတည်းအနှိစ္စမြင်အောင်ရှုတော့သေကာဏိကာလအနှိစ္စပဲမြင်မယ်တခြားပါမြင်စရာမရှိဘူးအဲ့လိုမြင်စရာမရှိတဲ့ခါကျတော့ဘယ်တော့ပဲကင်းမြင့်တဲ့ဝေဒနာတွေပဲပေါ်လာလားအဲ့ဒီယောဂီကညီးသေးလားဒါကြောင့်ညီးညူခြင်းမရှိဘူးဆိုတော့ဝိပဿနာအကျိုးတရားတတိငဲဂတိနေတယ်ခုနပြောတဲ့ဝိပဿနာမရှိရင်ဂတိမြဲပါမလားဟောအခုတော့ဝိပဿနာနဲ့တရားဓမ္မတွေသိတော့မယ်ဆိုရင်ဖြစ်ပေါ်တဲ့ဝေဒနာကအနေစာရှုတဲ့ဉာဏ်ကမက်ကဖြစ်ပေါ်တဲ့ဝေဒနာကနာရပေါ်လဲခန္ဓာဘယ်နှပါအရှုကံခန္ဓာ၅ပါးရှုတဲ့ဉာဏ်ကမက်ကဘယ်နှပါအရှုကံခန္ဓာ၅ပါးနဲ့အရှုဉာဏ်မက်က၅ပါးနဲ့တက်လိုက်ရင်ခန္ဓာ၅ပါးကအနေစာရှုတဲ့ဉာဏ်ကဒီလိုဖြင့်ယောဂီတို့မှကြံရင်ခဲ့တာအနေစာနဲ့မက်ကပဲကြံရင်ခဲ့ဘာနဲ့ဘာနဲ့ကြံရင်အနေစာနဲ့မက်ကတည်းကငါးရီသူတွေယောက်ျားတွေမိန်းမတွေပုဂ္ဂိုလ်သတ္တဝါတွေပါရဲ့လားမပါဘူးအနိစ္စနဲ့မဲကတွေ့ပြီဆိုတဲ့အလိုလိုဒိဋ္ဌိကအပွားနဲ့ပြုတ်နေပြီ။ဘာနဲ့ပြုတ်တာလဲ?အပွားနဲ့ပြုတ်နေပြီဆိုတဲ့ကပြီးလို့တရားဓမ္မတွေနာရကျင်နဲ့ကြိုက်တာခက်တာတွေလာအောင်မလား။မလာတော့ဘူးမလာတော့ဘူး။အဲ့ဒါကြောင့်မလို့မလာတဲ့အတွက်ကြောင့်မလို့ဘယ်လိုဝေဒနာတွေပဲဖြစ်နေနေညှို့ခြင်းမရှိပဲနဲ့အဲ့ဒီအချိန်ကမှမဲ့နဲ့ဝิญဉ်ချုပ်တော့မဲ့ကတခြားပို့တာလဲအထက်တင်လိုက်တာ။ဒီတော့အထက်တင်လိုက်တော့သေကာဏိကာလလဲတောတပံဖြစ်နိုင်သလိုသေးကဏိကလည်းမဖြစ်လေဒုတိယဘဝမှာဘွားလဲဆိုလက်ဒီမှာသွားပြီးသောတာပန်မဖြစ်နိုင်ဘူးလားသောတာနုကရတော့ဟောထားတဲ့အကြောင်းရှိပြီးသားနော်အဲ့ဒီတော့ဂတိမမြဲဘူးလားအဲ့တော့ဝိပဿနာသည်ဂတိကိုမြဲတယ်လို့ဝန်တာပါ
Eh, lo dekai pilih lah yang dekat rumah dia dia jemisai naimu. Eh, lo kuwi pada nadi aku lo dekai kuwi pilih le. Jemisai naimu, dekai pilih le. Bojen apa bo, dini ama jemisai ni le. Nudari bobo, jenari bobo jemisai naimu. Eh, lo kuwi kerja pilih le. Mere, mana mere tu aja mulu tu di cerita tu ala, cerita tu ala. Kaja mulu kerja mere, no ni ni mesti mere kerja ni. Tadi mami sura, eh lo kuwi pada nadi aku ni ha. Tadi mami bu, tengah jenaru baru nyaru mesti bu. Pajang lelu sura, dua terbawa alia, hala ayu teku gunu teku mere mere asih kau sih, tapi terbawa ada ni. Terbawa ni jono biro mere amenyo tu mami sih nengu. Pajang mesti neng ni alis sura, kuwi pada nadi teku jau, baru teku jau. อุมาสุยาฮะเบียพ่อโรตั้งเงี้ยเจียนนี่เลยเบียพ่อโรตั้งเงี้ยเจียนนี่ตัวเอร่าบาดีอะไรไม่ได้บาดีอะไรที่เราเบียพ่อโรตั้งเงี้ยเจียนเนี่ยเบียพ่อโรตั้งเงี้ยเจียนนี่ตัวไม่หนีบีไม่หนีบีชัวร์เลยคดีเนี้ยบ้ามาละว่าบีเอร่าวิบัติน่ะอาตุนั่นเนี่ยปกติเบียดอมากคนนั้นตั้งเงี้ยเจียนน่ะมันชีอันเดียดจีนเราจีตั้งเงี้ยเจียนน่ะมันชีบุโนแต่เจ้ามันรู้เนี้ยแต่ดีนี่แต่ดีมันไม่เชนเนี่ยตีเจียนสักคนนั้นเดียวเราไปตีแม
ยาเมสราพ่อนี่โดดการมาดิวิปัตตนาไอ้ตะโกเนี่ยไม่ได้ไหนกูล่ะนมุนาปะบาสอพ่อนี่โดดเจตุจิมกุเสียรอพะยาจีหาพ่อไม่เปียวตอนเลยเปอกงลงกูซ้อมมาเยเสียดิเปียวตัวอีดาหละดีโรงงานนี้เนี่ยงาเมียนตัวจีเนี่ยบาลุแม่ญาลุแม่ตะบี้ดการมาดิก็อ๋อเสียรอโดยางกูญูจั่วแม่ออมิดาเบ่ห่มมะเลตุคันนาวฉะแม่สราวกูจูพี่โดดการมาดิอติปี้เดตะบอเปสรุปจะนะก็ดาวเปลี่ยนสัสสะจีนตุไอ้ตาตุไม่ตีดาล่ะตีดาล่ะ ตีตัวเราไปทานนมูนาเลยป่ะไอ้หลูไปเย็นเนี่ยพ่อนี่รู้ยกขึ้นเนี่ยพ่อนี่รู้อารมณ์รู้หาเลยเว้ยตะแกวิปัตตนาอัธุไถ่กูตีแม่นี่กูไม่ตีไหนมุล่ะตีไหนเนี่ยวิปัตตนาไอ้อโจตยาดิเนี่ยอาโกเสียอัจฉิดิบ่เนาะเออฉิงนี่ตีเนี่ยเม็ดหลั่นจ้อเสียไม่ใช่เว้ยเนี่ยเตเลตองเตปุ้งหลั่นเกินนี่จ้วยวิปัตตนาตะโกดิสรอกทีมาอชุกันเนี่ยอชุญาณเนี่ยเตเนี่ยรอยงยินสังกะไม่ใช่รอกต้นน่ะเลนน่ะดิสิเตล่ะ ที่เช่นเราเช่นไม่ที่แข็งไปด้วยชูเนี่ยไปด้วยตัวตัวเงี้ยเงี้ยเนี่ยคนละวิญญาณชั่วบ่เนาะที่เราวิปัสสนาไม่ชูในเนี่ยปกติอเมริกาลีต้องเรียนยันว่ามาบ่ถ้าจะมาลุนั่นละกุยจีนเกาจีนไม่ใช่นั่นละเตะได้ขนาดตองเล่นจีนไม่ใช่ชูจะเราเด็กการมาดิเตะตัวไปยินเย็บไปไหนเย็บไปหมดไหนไปด้วยจะกลุ่มต่างเดินว่าเราไปวิปัสสนาโยกิจเราคุยลุยยาสันลุยยาต่างเดิมมันไม่ใช่เว้ยเนี่ย ตีตัวอะไรก็มาอารมณ์จารมาตรงปูพี่ตัวเด็กการมาโยยดีจีหลานนี่ที่เดียบยาถ้าเราพ่อหนุ่มตัวเล็กตัวเป็นเนี้ยอะไรปะเนาะที่เราตีตัวอะไรเป็นเนี่ยตัวโยยดีจีจีลิลิสุชิมยาบยาเนี่ยไอ้ดิลูกอารมณ์มาโยมาเจียงเขวาร์เนี่ยไปเด็กกูเลยวิปัสสนาเด็กกูถ้าเดียร์เราพ่อหนุ่มจอมไปสมญาจีทลายเนาะไอ้เราไอ้ดิลูกมีอะไรตีตัวตัวเล็กไอ้ดิขานาคุเอตัวขานาคับปูน่ะมันชอบบ้าบุถ้าเดียร์เราพ่อหนุ่มเราไม่กูเสียรบยาจีเลยเว้
ားသွားတာလေအများကြီးလက်တွေ့ကြရတာရှိပါတယ်အဲ့ဒါကဘာရဲ့အကျိုးတရားလဲဝိပဿနာအကျိုးတရားနော်ဒါကြောင့်မလို့ဝိပဿနာအကျိုးတရားဟာအမတန်တရားဓမ္မတွေအားကားစရာကောင်းပါတယ်ညီညူမရှိမြဲကလေးနဲ့တတိမမေချိန်နဲ့တည်ပြန်မျက်လံကြောဆွဲမရှိပဲလင်သေလဲတောင်တင့်ပုံနံကင်းပြီကျိုးရင်ဝိပဿနာတကူဒီဝိပဿနာအကျိုးတရားအဲ့ဒီအကျိုးတရားကိုရဖို့အတွက်ကပေါ့ပေါ့နေရမှာလားအားထုတ်ရမှာအဲ့ဒီဝိပဿနာကိုအားထုတ်ဖို့အားထုတ်ဖို့နီလန်စည်းကမ်းတွေကိုဘုန်းကြီးတို့ကျေးဇူးရှင်ဆရာတော်ဘုရားကြီးဟောခဲ့တယ်ဟောတာကိုထပ်ဆိတ်ပြီးတော့ဘုန်းကြီးတို့ယောဂီတို့ကိုထပ်ပြီးတော့ဘုန်းကြီးတို့ရှင်းပြနေရတာပါအဲ့လိုရှင်းပြနေခြင်းတည်လဲပဲအာလုံးတရားဓမ္မတွေကိုဘုန်းကြီးတို့ပြန်လဲ၍ကျေးဇူးဆရှင်သဘောပါရှင်းပြီနော်တို့ပြင်လောကမှာဇာယိတဘိအကွေဆိုတာတမထဝိပဿနာတရားကိုပွားများကြဆိုတော့ယနေ့ယောဂီတို့အထုတ်ရမှာကတမထရေဝိပဿနာရေဘာနဲ့ဘာနဲ့လဲပြီးတော့တမထနဲ့ဝိပဿနာဆိုတော့တမထရဲ့ရည်ရွယ်ချက်ကစတဲ့ဇာယရဖို့ပေါ့တမထရည်ရွယ်ချက်ကဝိပဿနာရည်ရွယ်ချက်ကဉာဏ်ရဖို့တမထကဇာယရဖို့ဝိပဿနာကတို့ပြင်တမထကိုပယ်တဲ့စကားမပါဘူးသို့တော့တမထနဲ့တင်းတင်းလို့ရပါမလားမရဘူးတမထနဲ့တင်းတင်းလို့မရဘူးဘာကြောင့်မရတာလဲလို့ဆိုရင်ပရိစ္ဆာသမုပ္ပါဒ်သင်္ကန်းကိုသင်တဲ့အခါမှာဟိုမှာသင်္ခါရမှာအာနိသာဘိသင်္ခါရဆိုတာမရှိဘူးလားနံပါတ်1အခွဲ့မှာဘာသင်္ခါရရှိအာနိသာဘိသင်္ခါရဆိုတာတမထအထုတ်တာပြောတာရေရှုမိုးပြန်ပြီးတော့တမထကိုအထုတ်တဲ့ရောက်အထုတ်ပြီးအထုတ်ညာတော်လည်းပဲသင်္ခါရလည်းကြည့်တော့ဘာသင်္ခါရအာနိသာဘိသင်္ခါရပစ္စယဝိညာဉ်အာနိသာဘိသင်္ခါရပစ္စယ
จะมาวิญญาณบ่จะมาวิญญาณสรเอาเนกั่วแท้ยောက်ละเนาะบ่ติสะเอ้อล่ะพุ่นนี่เนาะฮอดดิปริศาตมบ่เซวายกะกูเบลูเบลูสรตั้มเปาะลูยะเดตั้มเปาะลูยะเดนมุโลชิงเอ้อล่ะสาผัดนี่ตอร้อนนี่ญานแน่มาบ่ปอกผู้ကုဒ္ဓမပရိသတ်မုပ္ပါကြည်လိုက်တဲ့ခါကျဟောဗျမဖြစ်တဲ့မြေချို့မိုးပြန်နေဗျမကြည်တွေလည်းပဲအာနိသာဝိသင်္ခါရပစ္စယဘာဝိညာဉ်လဲဗျမဝိညာဉ်ဗျမဝိညာဉ်ဘာသစ္စာတို့ဖြင့်နိဗ္ဗာန်မရောက်သေးဘူးဒုက္ခရအောင်မယ်အဲ့တော့ခုယောဂီတို့ကဒုက္ခရဖို့လားနိဗ္ဗာန်ရဖို့လားနိဗ္ဗာန်ရဖို့ဆိုရင်တမထနဲ့တင့်တယ်လို့မရဘူးတမထမလုံနဲ့လို့ပြောတာလားမတင့်တယ်နဲ့လို့ပြောတာလားရှင်းရောရှင်းရလားဒီတော့တမထမတင့်ကြိမ်လဲဆိုတော့ဘုန်းကြီးတို့မြတ်စွာဘုရားကိုတော်မြတ်အလောင်းတော်ဘုရားအသပြီးမွေးတော့သိတ္တာမင်းသားလေးပေါ့နော်အဲ့ဒီအချိန်မှာသုရောဒနာမင်းကြီးကနေပြီးတော့သူ့သားလေးကိုတယောက်ဖွားမြောက်လာတဲ့ခါကျအမတန်ဝမ်းမြောက်ဝမ်းသာဖြစ်သူတို့နောက်မှာကိုယ်ခွေထားတဲ့ယသိကြီးကလည်းဒေဝိလယသိကြီးပေါ့သူကိုယ်ခွေထားတဲ့ယသိကြီးဒီယသိကြီးကလည်းဘလောက်ကြီးစွန့်တယ်လဲဆိုလို့ချင်းနေပြည်ကိုသွားလိုက်ဟုတ်လားငရဲပြည်သွားလိုက်လူပြည်သွားလိုက်ဒီလိုအမျိုးမျိုးဇံဖင်ကြီးနဲ့သွားနေတဲ့ယသိကြီးနောက်ဦးယသိကြီးပါပဲနော်အဲ့လောက်ကြီးအောင်ခုနပြောလို့ဟုတ်လားဘာမှတကယ့်လို့မတော်ကားတွေဘာတွေလေးညာနေမသုံးမဲ့နဲ့ကောင်းငင်ရနေပြီးတော့သွားနိုင်တဲ့ရသေးကဲတက္ကရာမတွေဘလောက်အားကိုးစရာကောင်းလိုက်လဲနော်ဒီကိဆိုလို့ရှိရင်ဒီလိုရသေးမျိုးသာတွေ့လိုက်လို့ရှိရင်လူအုံနေပါပဲနော်ဒါတော့အဲ့ဒီရသေးကဘာလဲဆိုအမြင်ကြပေါက်တဲ့ရသေးတွေကိုဗျဘာပေါက်တာလဲအဲ့တော့မြေရှို့မိုးပြန်နဲ့လက်တီလည်းသွားလို့ရတယ်ငရဲတီလည်းသွားလို့ရတယ်လူပြင်းမှလည်းဘာရင်မှမသုံးမဲ့နဲ့ဇံပင်ကြီးနဲ့သွားလို့ရတယ်လူတယောက်ကအကြောင်းသိရင်ရှေ့ကဘာလေးနဲ့နောက်ကဘာလေးနဲ့အဲ့လောက်ကိုမြင်နိုင်တာတကယ်အကြမြင်ပေါက်တယ်ရသေးတယ်နော်ဒီကိဆိုလို့ရှိရင်ဘေးတင်ဟော့စားလို့ရှိရင်ဘလောက်ဝင်ဝင်ကောင်းလိုက်မလဲမသိဘူးအဲ့ဒီတော့ကြည့်အောင်တော်တဲ့ရသေးတယ်နော်အမတန်အားထားတယ်ရသေးနန်းဦးဆရာတွေနန်းဦးဆရာတွေနော်ကဲဒီကံဓမ္မတွေစဉ်းစားကြည့်ခုနေ့ချိန်မှာဒီလိုရသေးတွေတွေ့ရင်ခွန်ကြီးတို့မြန်မာနိုင်ငံပဲဖြစ်ဒါကဘာလို့ကြည့်ဘလောက်လူတွေအုံလိုက်ကြမလဲအခုဒီကနေ့ခက်ကလည်းပဲဒီလိုရသေးတာတွေ့လိုက်လို့ရှိရင်အတင်းဝိုင်းကိုတောင်းလိုက်မယ်ကိုဖြစ်ချင်းနော်အတောင်းတွေလည်းဝါသနာပါတယ်တောင်းတာကိုတောင်းနေတာတောင်းထားပါတော့ဟုတ်လားအဲ့တော့ဘာပဲဖြစ်ဖြစ်အဲ့လိုပုံပုံတွေ့ရင်တောင်းဖို့ပဲစဉ်းစားနေတာကိုယ့်အကူအားထုတ်ပြီးတော့လုပ်ယူမယ်လို့တော့မစဉ်းစားဘူးနော်ဒါပေမဲ့ဘုန်းကြီးတို့ယောဂီတွေကတောင်းမှလားအလုပ်လုပ်မှလားအဲအမောပြေသွားပြီဒီလေတန်ကြရတာတောင်းတဲ့ထဲမှာပါတော့ဘူးနှမလို့ရှင်တောင်းညွှတ်သွားတောင်းနေအောင်မဟုတ်လားအဲ့တော့အဲ့ရသေးညာဒီပရိသတ်တွေရောက်လာလဲပဲဟောသူကသူသွားတာပဲကိုမတောင်းတော့ဘူးဘာကြောင့်လဲဒီမှာတစ္ဆာတရားရှိနေတာကိုသူရှိတောင်းလို့ဘာရမလဲဘာမှမရဘူးတခါတည်းကိုအားထုတ်မှာကိုရမှာမြတ်စွာဘုရားတော်မှာအရှင်ရာဟုလာဟုပြီးလို့ရရလားရာဟုလောဝါဒတို့ဟောပြီးခြေတအားထုတ်กว่าလေငါလဲအားထုတ်လို့တရားရတာမင်းလဲအားထုတ်မဟုတ်ဘူးလားဒီဒိဗ္ဗံမျိုးမဟုတ်ဘူးလားအဲ့တော့အဲ့ဒီဒီဝိလယေသိကြီးလေးကြွလိုက်တဲ့ကလည်းခိုင်ဟိုဟာအဲသုရောဒနာမင်းကြီးကဒီသူသားလေးကမှသွားပြီးတော့ပြလိုက်ကြွတာဗဟာဒီမှာတပြည့်တော့သားလေးရလာတယ်ကဲသားကြီးဥတော်လို့ပေါ့ခေစကားနဲ့ပြောရင်ဒါပေမဲ့အလောင်းတော်ကတရားတော်မှာဥတော်လို့ထားလားခေါင်းပေါ်တက်ရတာခေါင်းမတက်ရတာပဲဥတော်မလို့ဘူးဗျခေါင်းမကိုတက်ရတာသဗ္ဗညုတဉာဏ်ကိမ့်မဲ့ခန္ဓာနော်ဘလောက်မြင့်မြတ်လဲဆိုတာဟာလားသဗ္ဗညုတဉာဏ်ကိမ့်မဲ့ခန္ဓာအဲ့မှာဖះမဖြစ်သူအလောင်းတော်ပဲရှိသေးတယ်ဒီလိုခေါင်းမတက်ရတဲ့အချိန်မှာရေသိကြီးကလက်ဦးချီးပြီးတော့ဝမ်းသာနေတာဘာဖြစ်တာလဲဩသူကအကြမ်းမြင်ပေါက်တဲ့ရေသိပဲဩလောကတော့ဖះပွင့်တော့မှာပါလားဖះပွင့်တတ္တဝဝိနည်းရတွေကျွတ်တော့မှာဟာဆိုတော့တတ္တဝဝိနည်းရတွေကျွတ်မှာကို तू ကဝမ်းနေတာလားဝမ်းတာလားဝမ်းတာတယ်ရေသိကြီးဝမ်းတာလို့ပြောရှာပါတယ်တရားဓမ္မတွေနော်အေးအဲ့ဒီလိုဝမ်းတာတော့ဝမ်းတာနေလို့မဲ့တဖြည်းဖြည်းခဏကျတော့ရေသိကြီးခမရမျက်ရည်ကျတာပဲမဲ့ရတာပဲနော်စောစောကတော့ပြုံးလဲနောက်ကျတော့ဘာဖြစ်လဲမဲ့ရတယ်တဲ့ဒါအကြောင်းမဲ့မဲ့တာမဟုတ်ပါဘူးဘာကြောင့်လဲလို့ဆိုတော့ဩအဲ့ဒီလိုတတ္တဝဝိနည်းရတွေကျွတ်တက်ဝင်မဲ့အချိန်မှာ तू ပါမလားလို့ကြည့်တော့ तू မပါဘူးတဲ့တရားဓမ္မတွေဟဲ့ဒါတော့မြေရှုမိုးပြန်နေတဲ့ဇံပင်ရတဲ့တကြီးတွေသူပါတယ်လို့မြင်လားမပါဘူးမြင်လားသူနန်းဝင်နေတဲ့သူမပါတော့ဘူးဆိုတော့ဝမ်းတာတာလားဝမ်းနေတာစဉ်းစားကြည့်နော်တို့ပြင်းသူရတာတဲ့ဇံပင်ကြီးတွေဟာအာကိုးတိုက်တာလားအာမကိုးတိုက်တာမကောင်းဘူးပြောတဲ့စကားလုံးမပါဘူးနော်အာမကိုးတိုက်ဘူးခုမှသူ့ဘုတိုင်းသူရတာတဲ့ဇံတွေပေါ်မှာတခါတမှတွေကြည့်အာမကိုးတိုက်လို့ဝမ်းနေနေတာမဟုတ်ဘူးလားချောရှက်လားတို့ပြင်းသူတည်သူလုံငန်းရတည်အဆုံးတည်မရောက်ဘူးဆိုရင်အဆုံးရအောင်ဆက်သွားပါလားသွားလို့ရရဲ့လားသွားလို့မရဘူးတရားဓမ္မတွေဆရာလည်းမရှိဘူးသူ့အတက်နဲ့သူပြန်စူးနေတယ်လေဒီစကလုံးသက်ရေးကြည့်တယ်နော်သူ့အတက်နဲ့သူဘာတယ်လဲအဲ့တော့သူများသူစူးနေတယ်ဆိုတော့သူကသမထတွေကိုအထုတ်တဲ့ရအောင်အထုတ်ထားတဲ့ခါကျတော့ဇံဆိုတဲ့အရာတာကိုခံစားနေရတယ်ဇံအရာတာကိုသူမလွတ်ချင်တော့ဘူး
ရှင်းရောရှင်းရလားအဲ့တော့ဇန်ဆိုတဲ့တရားရဲ့အရာသာဒီတခြားအရာသာနဲ့တွေ့ရလားဘယ်အရာသာနဲ့မှမတူမဲ့ဖူတဲ့သူမရတာကိုဇန်ချမ်းသာနဲ့နေတဲ့ပုဂ္ဂိုလ်ဆိုတော့အမတန်ဘဝမှာမချမ်းသာဘူးလားသိလို့ရှိရင်လည်းဗျမကြီးမှာဇန်ချမ်းသာနဲ့နေရမယ်ယခုလည်းပဲဇန်ချမ်းသာနဲ့နေတဲ့ဘဝမှာအမတန်ငြင်းညံ့နေတဲ့အခါကျတော့အဲ့ဒီဇန်ချမ်းသာကိုမလွတ်ချင်တော့ကြောင့်သူ့အတက်နဲ့သူမြသူ့ဆူတာကသူမလွတ်တတ်တော့ဘူးဖះမှာတပါးနှုတ်မဲ့လူပုဂ္ဂိုလ်ရှိရလားရှိပါဘူးဒီတော့ဒီကလေအလောင်းတော်မရှိသေးဖះမဖြစ်သေးဘူးရှင်းပြီနော်အဲ့ဒီတော့မှတရားဓမ္မတွေသူ့ဘဝမှာသူဝမ်းနေပြီးတော့သူ့ခင်ဗျာမျက်ရည်မကျအောင်လားအဲ့ဒါကတခြားတတ္တိလားသမထတတ္တိသမထတတ္တိဇန်တတ္တိတွေပေါ့နော်အဲ့တော့ဆိုလိုချင်တာကသူ့ဒီသေးတဲ့ခါကျတော့မြမကြီးရောက်သွားတယ်ဖះပွင့်တဲ့ခါကျတော့သူ့ကိုတရားဟောဖို့ကြည့်တဲ့ခါကျတော့မရှိတော့ဘူးလေမရှိတဲ့ခါကျတော့ငါနဲ့တွေ့ရင်တမက်တဖို့ရောက်တော့ခုတော့အချင်းဤဖြစ်သွားပြီဆိုပြီးတော့မြတ်စွာဘုရားမိန်တော်မူတာကကပပေါင်းမြောက်များစွာနော်သူဒီဟိုမှာမြမကြီးမှနေဦးမှာနော်အဲ့တော့မြမကြီးတဝုံဝဇင်းရှုပ်ချုပ်ဆိုတော့တစ်ချိန်ကျတော့သူဒီအပယ်အသိပြန်မဆင်းနိုင်ဘူးလားဆင်းနိုင်တယ်ဆင်းမယ်လို့မပြောဘူးဆင်းနိုင်တယ်လို့ပြောတာအဲ့တော့ဒီသမထအလုပ်ဒီအားကိုးရအလုပ်မဟုတ်သေးဘူးရှင်းပြီနော်ဒါကြောင့်သမထကဉာဏ်ရဖို့ဝိပဿနာကအဲဒါကြောင့်ဉာဏ်ရဖို့ဉာဏ်အလုပ်ကိုဘုန်းကြီးတို့ကျေးဇူးပြုနေတာပေါ့နော်ဒီတော့ယခုယောဂီတို့သမထနဲ့ဝိပဿနာအတုတဲ့ဝင်လေသည့်ထွက်လေသည့်မှတ်တာတဲ့ဘာအတုခိုင်းတာလဲသမထဆိုပြီးသမထကလည်းပြီးတော့ပေါ်တာကိုရှုတာကဘာအတုခိုင်းတာလဲဝိပဿနာကဲထားပြီးတော့မှတဖြည်းဖြည်းရှင်းမယ်နောက်တစ်ချက်ကသမထဆိုတာကပညာကိုရှုတယ်သဘောရှိတယ်သမထကဘာကိုရှုတာလဲဝိပဿနာကပရမတ်ကိုရှုတာဝိပဿနာကအေးဘုန်းကြီးဒီမှာသီးသန့်ပညာပရမတ်ကိုတော့မှသီးသန့်ဟောဖို့အချိန်တော့မရသေးဘူးနော်နောက်အချိန်အစဉ်ကြေတဲ့အချိန်ကထည့်ဟောပေးသွားပါမယ်ဘုန်းကြီးတို့ရဲ့ဒီမှာသင်္นานတရားမှာခန္ဓာတွေအာယတနာတွေပညာတွေပရမတ်တွေဓာတ်တွေဒါတွေအကုန်လုံးခွဲဟောပေးဖို့တောင်းဝန်ရှိပါတယ်အဲ့တော့ဥပစာကြပါစို့အကြံဉာဏ်လေးပဲပြောလိုက်မယ်ပေါ့ဝိပဿနာရှုတဲ့ယောဂီကခေါင်းခါခြေလက်ဆိုတာမရှိဘူးလားခေါင်းနေခါတွေခြေတွေလက်တွေ32ကုဋ္ဌာသရှိတဲ့ခန္ဓာကိုယ်မှာရှိနေတာတည်းဒါပညာတရားတွေလို့ခေါ်တယ်ဘာတရားတွေလို့ခေါ်တာလဲကဲဒီတော့ဝိပဿနာရှုတဲ့ခါကျတော့ဥမာခါကြီးတောင့်နေတယ်ထားဟလာဟာပေါင်ကနေကိုက်လိုက်တာဒုကနေကိုက်လိုက်တာခေါင်းနေကိုက်လိုက်တာစသည်မျိုးရှိဘူးလားသို့တော့ခေါင်းဆိုတာမပါသေးရဘူးအပြောနဲ့တန်ပါမယ်သဘောကြတော့မပါဘူးမရှိဘူးခေါင်းဆိုတာကသူမြင်ခေါင်းဆိုတာဘယ်နေရာကိုပြောမလဲကဲပရမတ်နဲ့ခြေတဲ့ခါကျတော့မလဲဆိုတဲ့ခက်ထားတာလက်ငါလက်ညှိုးထားမှလက်ညှိုးလက်ညှိုးဆိုတာကပညာအနေနဲ့ပြောတာလေတို့ပြင်လက်ညှိုးကိုရှာပါဆိုဘယ်လိုရှာမလဲရှာလို့ရပါမယ်ဒီမှာလေးဟောလို့ကြိုက်ကြည့်တဲ့ခါကျအပေါ်ရအရေပါလေးကပြော့ပြော့လေးတွေ့တယ်တို့ပြင်အဲ့ပြော့ပြော့လေးကလက်ညှိုးဟုတ်ကဲ့လားလက်ညှိုးဒီလက်ကြီးပြော့တာဟုတ်ကဲ့လားပြော့တာဒီတခြားလားပထဝီလားလက်ညှိုးမရှိဘူးပထဝီပဲရှိတယ်ပထဝီဒီတခြားလားခန္ဓာလားတို့နည်းနည်းလေးကြိုက်ကြည့်တော့အတွင်းထဲမှာအယိုးလေးရှိတော့မမာဘူးလားတို့ပြီအဲ့ဒီမာရာတိလက်ညှိုးဟုတ်ကဲ့လားလက်ညှိုးတိရောမာရာဟုတ်ကဲ့လားတို့ပြီမာရာတိတခြားလားပထဝီတက်လားတို့ပြီပြော့တာပထဝီမာရာပထဝီဟောဒီလိုမျိုးဒီလက်ညှိုးမှာချွေးတွေစုနေတဲ့ခါကျတော့အဲ့ဒါဒီတခြားလားအာဘောလားဒီနေရာမှာကြိုက်ကြည့်တော့ပူရာအိတာမရှိဘူးလားအဲ့ဒါတခြားလားတေတော့လားဒီလိုပြင်ဒီနေရာမှာလက်ညှိုးတွေ့တာလားဓာလေးပါတွေ့တာဓာလေးပါကလည်းမပေါက်ပြန်လားဖောက်ပြန်လားဖောက်ပြန်တဲ့သဘောကတခြားလားရူပခန္ဓာလားရူပခန္ဓာပဲသဘောရှိတော့လက်ညှိုးတွေ့ရမှာလားရူပခန္ဓာတွေ့ရမှာလားရူပခန္ဓာတို့ပြောင်းကြတော့လည်းပဲတခြားတွေ့ရမှာလားဖောက်ပြန်တာတွေ့ရမှာလားဖောက်ပြန်တာကိုတွေ့တာရုပ်တွေ့တာလေဖောက်ပြန်တာတွေ့တာကရုပ်တွေလို့ပြင်းလက်ညှိုးဆိုတာကပညာဖောက်ပြန်တဲ့သဘောကပရမတ်ဟုတ်ပြီလက်ညှိုးဆိုတာကဖောက်ပြန်တဲ့သဘောကခေါင်းဆိုတာကခန္ဓာ၅ပါးကပရမတ်ခန္ဓာ၅ပါးကဖောက်ပြန်တဲ့သဘောဆိုတော့ရုပ်ကိုပြောတာပေါ့နောက်ဆုံးတော့ပြောလိုက်တော့ရုပ်ပြောလိုက်ရင်နာမ်မပါဘူးလားဆိုပြီးအော်လက်ညှိုးလို့ပြင်ကြတော့လည်းဒါယုတ်နံပဲခေါင်းလို့ပြင်ကြတော့လည်းယုတ်တရားပဲသိမှုနံတရားပဲနောက်ဆုံးတော့တခြားတရားလားခန္ဓာတရားလားအဲ့လိုခန္ဓာဆိုတာကပရမတ်ခေါင်းခါခြေလက်တို့ဆိုတာကပညာဒီလောက်ဆိုတော့နည်းနည်းလေးသဘောပေါက်သွားပြီပေါ့နော်အဲ့ဒါကြောင့်လို့ဝိပဿနာသည်ပညာကိုရှုရမှာလားပရမတ်ကိုရှုရမှာလားတို့ပြင်လက်ညှိုးရှူရမှာလားဖောက်ပြန်တာရှူရမှာလားခေါင်းရှူရမှာလားဖောက်ပြန်တာရှူရမှာလားခါနာတာရှူရမှာလားဖောက်ပြန်နေတာရှူရမှာလားတို့ပြင်ခါနာတယ်ဆိုတော့ခါဆိုတော့ဗဇန်းနဲ့ပြောတာကိုထားသို့တော့တကယ်ရှူတဲ့ခါကျခါတွေ့ရမှာလားနာတာတွေ့ရမှာလားနာတာဒီတခြားလားဝေဒနာလားတို့ပြင်အဲ့ဒီဝေဒနာဆိုဒီတခြားလားခန္ဓာလားတို့ပြင်
ခါမတွေ့နဲ့ခန္ဓာကိုတွေ့ခါကိုမတွေ့နဲ့ခန္ဓာကိုတွေ့ုံနဲ့တခါတော့ဝိပဿနာဉာဏ်မရသေးဘူးခန္ဓာတွေ့ရမလားမရှိတဲ့သဘောတွေ့ရမလားမရှိတဲ့သဘောကအနေစာမရှိတဲ့သဘောကအနေစာလို့မြင်တာကတတိပဋ္ဌာနဘာဝနာဉာဏ်ဘာဉာဏ်လဲတတိပဋ္ဌာနဘာဝနာလို့ခေါ်ပါတယ်ဝိပဿနာဉာဏ်ပေါ့ဒါတော့တတိပဋ္ဌာနဘာဝနာနဲ့ပြောတော့ဖောက်ပြန်ပြီးတော့မရှိတာကိုတွေ့တာကတတိပဋ္ဌာနဘာဝနာဘယ်လိုခေါ်လဲတတိပဋ္ဌာနဘာဝနာဒါဝိပဿနာရှုတဲ့ယောဂီတွေမနေ့ကပြောတယ်တတိပဋ္ဌာနဘာဝနာဘယ်နှမျိုးရှုမလဲပထမဦးဆုံးကတော့ပြင်ဥမာခါကနာတယ်ဆိုနာတယ်လို့သိပြီနေပေါ့နာတာကိုသိတိုင်းသိတိုင်းနာတာသိမြဲတာလားမမြဲတာလားမမြဲတဲ့အတွက်သူစီတခြားလားဖောက်ပြန်တာလားအဲ့ဖောက်ပြန်သွားတာပဲမမြဲဘူးမရှိတော့ဘူးဖောက်ပြန်သွားပြီလို့သိလိုက်တာဒီတတိပဋ္ဌာနဘာဝနာတတိပဋ္ဌာနမဲ့ခင်ဘယ်နှပါ၅ပါတို့ပြင်အရှုဉဏ်မဲ့ခင်၅ပါအဲ့ဒါကြောင့်မလို့ဝိပဿနာရှုတာတခြားရှုရမလားပရမတ်ရှုရမလားတို့ပြင်သမထကပညာကိုရှုတယ်ဝိပဿနာကပရမတ်ကိုရှုတယ်နောက်တစ်ချက်သမထသည်ပညာအာယုံတစ်ခုတည်းအာယုံတစ်ခုတည်းပဲရှုပါတယ်သမထသည်ဘာကိုရှုဝိပဿနာကထင်ရှားတာကိုရှုပါတယ်ဝိပဿနာကဘာကိုရှုသမထကအာယုံတစ်ခုကိုရှုတယ်ဒီလိုဖြစ်ရင်ဝိပဿနာကထင်ရှားတာကိုရှုဒါလေးမှတ်ထားတာမှာပြန်ပြီးပေါင်းမယ်သမထကဝိပဿနာကဆိုပြီးအာယုံတစ်ခုကိုရှုတယ်ဆိုတော့အခုယောဂီတို့ရှုတာတရားထိုင်ဝင်လေတိတွက်လေဒီမှတ်တာဘာခေါ်လဲအာယုံတစ်ခုတည်းရှုနေတာပေါ့ဥပမာဆရာပါခြေတော်လေးကြွရင်ကြွတယ်ဆိုတာကြွတဲ့အာယုံတစ်ခုတည်းရှုတာပေါ့လှမ်းရင်လှမ်းတဲ့အာယုံတစ်ခုရှုတာပေါ့ချရင်ချတဲ့အာယုံတစ်ခုရှုတာပေါ့ရှင်းပြီနော်တို့ပြင်ခွန်ကြီးတို့သမထကတစ်ခုသောအာယုံပဲရှုနေတဲ့သဘောပါဧကကရာစိတ်တစ်ခုတည်းနော်တစ်ခုသောအာယုံလည်းပဲရှုဝိပဿနာကတော့ပေါ်တိုင်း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 ဆိုလို့ရှုတာပေါ့သမာတိအနေထားကဟိုကတစ်ခုပေါ်မှာတည်နေတဲ့သဘောသမထသမာတိကတစ်ခုပေါ်မှာတည်နေတာဝိပဿနာကပေါ်တိုင်းပေါ်တိုင်းပေါ်မှာတည်နေတာနည်းနည်းကွဲလာပြီနော်သမထသမာတိကတစ်ခုတည်းပေါ်မှာတည်နေတာဥမာပြောဖို့တဏှာကြီးလောက်တရားနဲ့တဏှာကြီးလောက်ညင်းပြီးတော့မလှုပ်မရှင်းနဲ့တည်နေတာပေါ့သမထသမာတိဘာသမာတိဝိပဿနာသမာတိကဒီလိုမဟုတ်ဘူးနော်ကြားတယ်ကြားတဲ့ပေါ်မှာပဲတည်တယ်ဘယ်မှရောက်ဘူးမွေးမွေးတဲ့ပုံမှာပဲတည်တယ်ဘယ်မှရောက်ဘူးနိုင်နိုင်တဲ့ပုံမှာပဲတည်တယ်ရမ်းရတဲ့ပုံမှာပဲတည်တယ်ကြံရင်ကြံတဲ့ပုံမှာပဲတည်တယ်ရှင်းပြီနော်လို့ပြီအဲ့ဒီလိုတစ်ခုပေါ်တာလေးပုံမှာတည်လိုက်ပေါ်တာလေးပုံမှာတည်လိုက်တည်လိုက်တည်လို့ဆိုတော့မပေါ်ရင်မတည်ဘူးပေါ်တဲ့ပုံမှာတည်တယ်ဥပမာညာကကြံရင်ဘယ်ပုံမှာတည်နေတာလဲဝိပဿနာတမာတိကြားတာမှပဲရောက်တယ်တို့ပြင်မွေးရင်ဘယ်ပုံမှာတည်တယ်ပေါ်တာကိုပေါ်တာပုံမှာလျှောက်တည်သွားတာအဲ့လိုတည်တဲ့အတီကဘာတမာတိတို့ပြေဟိုကတော့ကြားလည်းမသိဘူးဘာလည်းမသိတော့ဘူးညောင်းလည်းမသိတော့ဘူးဆိုတာကဘာသမารိသမထသမารိတို့ပြေသမထသမารိနဲ့ဥပဒနာသမารိသမารိတော့သမารိပဲမတူဘူးနော်အဲ့တော့အချို့ကတော့ဟာတရားထိုင်နေတာတဏှာလုံးမလုံးမရှိထိုင်နေတော့ဝိညာဉ်တရားကောင်းတယ်သို့တော့ဘာမှမသိဘဲနဲ့ထိုင်နေတာကဘာသမารိလဲမကောင်းမှုမပြောဘူးလုံရင်မရောက်ဘူးပြောတာနော်အဲ့လိုထိုင်နေတာကိုယ့်အတွက်အမတန်ဝိညာဉ်တရားမကောင်းဘူးလားသို့တော့လည်းအာယုလေးတခုနဲ့တီးပြီးငြိမ်ပြီးငြိမ်ပြီးတော့ဒီလိုနေပြီဆိုရင်တခုသောအာယုတည်နေတဲ့သမာဓိကသမထသမာဓိဒါကြောင့်သမထဆိုတာကအာယုတစ်ခုပဲစုတိုက်ရှုတာဝိပဿနာကထင်ရှားတာကိုရှုတယ်ထင်ရှားတယ်ဆိုတာကအကုန်လုံးတကုန်လုံးတည်တယ်လို့မယ်ဒီမှာအာယု6ပါးဒွါရ6ပါးကရှိနေတာပဲမျက်စိတစ်ခုပဲပိတ်ထားတာကြံသမျှသူ့အတူမပွင့်ဘူးလားပွင့်နေတာပဲနားလည်းပဲကောင်းနေတာပဲဟလာနှာခေါင်းလည်းကောင်းနေတာပဲလျှာလည်းပဲခုနဘာပြောရှိနေတာပဲနော်ခန္ဓာကိုယ်မလည်းပူတာတွေအေးတာတွေကောင်းတာတွေမကောင်းတာတွေကျင်တာတွေကြိုက်တာတွေမလာဘူးလားသိကလည်းဟိုကြလေကြံမကြံဘူးလားအဲ့ဒီတော့အဲ့ဒီအာယုံ၆ပါးဓာတ်၆ပါးသူ့အတူတကားတမတွေလာနေတာပဲလာနေတော့လေဘုန်းကြီးမနေ့ကတော့တတိပြည့်တယ်နော်ဒီတော့ဒီကြားတော့လည်းပဲမကြားဘူးလို့ဘာလို့ရမလဲရှုနားပဲမကန်ကြားနိုင်စမ်းလဲနားကန်းတော့သူပမာယူနီးတူရှုရမည်ဆိုတော့ကြားပင်ကြားရတယ်လေကြားတိုင်းကြားတိုင်းဘာလို့ရမလဲရှုကြားတိုင်းကြားတိုင်းရှုတော့ရှေ့မဆက်တော့ဘူးလေကြားတော့ကိုမရှုမရင်ကောင်းမကောင်းလာတော့မယ်အာဒီတန်ကကောင်းတယ်ဒီတန်ကမကောင်းဘူးဒီတန်ကြိုက်တယ်ဒီတန်မကြိုက်ဘူးကြိုက်မကြိုက်လာတော့မယ်နော်ကြားတာကိုရှုနေတဲ့ခါကျတော့ကြိုက်မကြိုက်လာသေးလားအဲ့တော့နာကန်တဲ့လူပဲနာကန်တယ်ဆိုတော့သူကောင်းတာပြောလဲမသိဘူးမကောင်းတာပြောလဲအဲ့ဒီမသိတယ်လို့ဝိပဿနာရှုတဲ့ယောဂီတီကြားတဲ့ခါမှာကြားတာကိုရှုလိုက်ခြင်းအပြင်ကြားတဲ့စိတ်ကတခြားတရားလားဖြစ်ပြက်တရားလားရှုတဲ့ဉာဏ်ကမဲ့ဆိုတော့ဟိုဘက်ကကောင်းမကောင်းလာသေးလားမလာတဲ့အတွက်ဒုတိမကြားသလိုဖြစ်သွားတာပါဒါကြောင့်နာမင်မကန်ကြားနိုင်စွမ်းနဲ့နာကန်းတော်သူပမာယူ
နေတူကျင့်ရမည်ဒါကြောင့်မလို့ဝိပဿနာရှုတဲ့ပုဂ္ဂိုလ်တွေကလူမမာလို့ကျင့်ရတာကိုဘယ်လိုကျင့်ရမလဲလူမမာနဲ့တူစွာကျင့်ပြုသင့်ကိုမူရာဒါလေးလည်းမှတ်ထားသားမှာနော်ကြည့်လိုက်ဆိုလူမမာနဲ့တူစွာကျင့်ပြုသင့်ကိုမူရာလူမမာနဲ့တူစွာကျင့်ပြုသင့်ကိုမူရာဆိုကြည့်ပါနောက်တစ်ခါဘယ်လိုကြည့်မလဲလူမမာလို့ကြည့်ရမယ်ဆိုတော့ဒါကြောင့်ယောဂီဆိုတာလူမမာနဲ့တူရမယ်ပြောတာလူမမာဆိုတာကသွားတဲ့ခါမှလည်းပဲဖြတ်ဖြတ်လက်လက်မသွားတော့ဘူးဖြည်းဖြည်းချင်းအားမရှိသလိုသွားတာပေါ့နော်ဘုန်းကြီးတို့တခါတည်းမှလည်းအကုန်လူမမာဖြစ်ဘူးတဲ့ပုံပြမိရပြပါတယ်နော်နေတယ်မကောင်းတဲ့ကာမှာအားမရှိဘူးဆိုလို့ချင်းညံညံသွားမှလားနှင်းနှင်းလားခါတည်းလေးဆွဲထူရတာနော်အဲ့ဒီရွေးကြည့်လို့နေတိုင်းမကောင်းမမဖြစ်ဖြစ်ဆွဲထူရတာပဲဟဲ့လားဘုန်းကြီးတို့ဆိုရင်တော့မမမောင်းများလို့ကိုတခါတည်းမှကိုနော်တခါလေးမနဲ့ထူရထားတဲ့ဘဝမျိုးတွေပေါ့ကြုံမှုဓာတ်တွေပေါ့နော်ယောဂီတို့လည်းမကြုံဘူးလားကြုံမှုပါတယ်လူမမကိုမကြုံဘူးလဲမြင်မှုမှာပေါ့အဲ့တော့ဝိပဿနာယောဂီတွေလူမမနဲ့တူသွားကျင့်ရမယ်ပြောတာရှင်းပြီနော်အဲ့လိုဆိုလို့ရှိရင်တော့လူမမနဲ့တူဖို့အရေးမကြီးဘူးလားအဲ့တော့အမှုရာတိမြန်မြန်လားနှင်းနှင်းလားအဲ့တော့ဘုန်းကြီးတို့ယောဂီတွေယနေ့ခုနှစ်ရက်ရောက်လာပြီဆိုတော့လူမမာနဲ့တော့တူဖို့တော့အရေးကြီးတယ်နော်သွားတဲ့ခါမှလည်းဘယ်လိုသွားမလဲလူမမာလူသွားရမှာတခါတခါကျတော့မာရသွန်ပြေးပွဲဝင်လို့ဖြစ်နေတယ်ယောဂီကလေအဲ့တော့ဒီကညွှန်ကြားချက်ကဘာလဲလဲလူမမာနဲ့တူသွားကြည့်ရမှာလမ်းလျှောက်လည်းပဲဟဲ့လားဖြည်းဖြည်းဟဲ့လားစသဖြင့်မှန်မှန်ပေါ့နော်ဘယ်လမ်းနဲ့ညာလမ်းနဲ့ဒီလိုပေါ့အသာအင်းဒီလေးထိန်ပြီးတော့လက်ကလေးနောက်ပြစ်လက်ပိုက်ပြီးတော့အင်းဒီလေးနဲ့ဒီလိုလမ်းမှာမဟုတ်ဘူးလားသူရဲ့ဥပရိသနော်အဲ့လိုမဟုတ်ဘဲနဲ့အတင်းပြင်းနေရင်ပြိုင်ပွဲဝင်မဲ့လူနဲ့တူတယ်ယောဂီနဲ့မတူတော့ဘူးအဲ့တော့ဥပရိသနဲ့ညီပါအောင်မလားဥပရိသကလူမမာနဲ့တူစွာချင်းပြုတဲ့ကိုမူရဆိုပြီးဆုံးစားတဲ့ခါမှလည်းခပ်ဖြေးပြီးတူစားရတာနော်ဇွန်ကိုင်းလဲကိုင်းတာယူရင်လည်းပဲယူတာဒါလူမမာလို့ပေါ့နော်အဲ့တော့ဘုန်းကြီးတို့တခါတမတိညံညံလန်းနှင်းနေလားနှင်းနေတိုင်းသတိပေးနေတဲ့ခါနှင်းနေဟဲ့လားပြာရမခန့်နဲ့နှင်းနေဆိုတာဒီဥပရိသရှိလို့ပေါ့အဲ့ဒီတော့မှအတိမတ်တည်းလိုက်နိုင်မှာပေါ့အတိမတ်လိုက်တိုင်းလည်းနဲ့အဲ့ဒီအတိလေးတလုံးကဘုန်းကြီးတို့တရားဓမ္မတွေတန်မှန်ကုသိုလ်မဟုတ်ဘူးနော်တတိပတ္တနဲ့ရရှိတဲ့ကုသိုလ်ဟာအမြတ်ဆုံးကုသိုလ်မဖြစ်ဘူးလားအဲ့ဒီလိုအမြတ်ဆုံးကုသိုလ်ရနိုင်ဖို့အတွက်ကိုနှင်းနှင်းလောက်ရမှာလားမြန်မြန်လောက်ရမှာနှင်းနှင်းလောက်ရမယ်ဒါတော့လမ်းသွားရင်လည်းနှင်းနှင်းအမူရာနဲ့အမူရာတိုင်းနှင်းနှင်းပဲဒါကြောင့်လူမမာနဲ့တူစွာချင်းပြုတင်ကုမူရာမျက်စိမကန်းမြင်နိုင်စွာလဲမျက်ကန်းတို့သူပမာယူနည်းတူကျင့်ရမည်ဆိုတော့မြင်တယ်မြင်တာကိုသိနေတော့မြင်တဲ့ဟိုဘက်ကနေပြီးတော့လိုတာမလိုတာမလာတော့ဘူးအဲ့တော့မျက်စိကနေတဲ့ပုံပုံတွေလည်းပဲမြင်လည်းမမြင်ဘူးမမြင်တဲ့အတွက်လိုချင်တာမလိုချင်တာလာသေးလားအဲ့ဒီမလာသလိုမျက်စိကကောင်းတဲ့အတွက်မြင်တော့မြင်တယ်မြင်မြင်မြင်ရတော့လည်းပဲရှုမှတ်မှုဝင်လိုက်တဲ့အခါကျတော့ကောင်းတာမကောင်းတာမလာတော့ဘူးအဲ့ဒီမလာတော့ဆိုတော့မမြင်တဲ့လူလိုမဖြစ်ဘူးလားဒါကြောင့်မလို့မျက်စိမကမြင်နိုင်စွမ်းနဲ့မြင်ကန်းတော့သူပမာယူနေလို့ကျင့်ရမည်ဒါကြောင့်ဝိပဿနာဒီပြည့်ညက်ရှုရမှာလားပရမတ်ရှုရမှာအဲ့တော့နှင်းနှင်းချင်းရှုလို့ရှိရင်တရားဓမ္မတွေထင်ရှားတာကိုရှုရမှာပေါ့ဝိပဿနာကဘာကိုရှုမလဲဟဲ့လားပရမတ်ကိုရှုရမယ်ထင်ရှားတာကိုရှုရမယ်အဲ့တော့ထင်ရှားတဲ့စက္ကမှာဝင်လေးသည်ထွက်လေးသည်နိုင်ရွက်တော့မှတ်ပြီးရင်ခန္ဓာကိုယ်ထင်ရှားတာတွေကိုရှုရမှာပေါ့ခန္ဓာကိုယ်ထင်ရှားတဲ့သူတို့ညောင်းတာတွေကျင်တာတွေကြိုက်တာတွေခဲတာတွေရွာတာတွေမွာတာတွေဘာတွေအများကြီးလာမှာပေါ့အဲ့လိုလာတဲ့လာတဲ့ဘာလို့ရမလဲရှုဒါကြောင့်တမထနဲ့ဥပဒနာမတူညီတဲ့အချက်နော်တမထကအာယုတစ်ခုတည်းပဲရှုတယ်တမထကဘာကိုရှုဝိပဿနာကသင်္ချာတာကိုသူနောက်တစ်ချက်သွားမယ်တမထသည်စိတ်ပြတ်လို့ရင်ပြန်တင်ပါတယ်တဲ့တမထကစိတ်ပြတ်လို့ရင်ပြန်တင်တယ်ဝိပဿနာကတရားဓမ္မတွေစောင့်ရှုတယ်ဝိပဿနာကပြန်မတင်ဘူးဒီညမှာသိအရေးကြီးတယ်သောသောကဝင်လေသည့်ထွက်လေသည့်မှားပြီးတော့ဖြုတ်လိုက်ပြီဆိုရင်ထင်ရှားတာကိုရှုတယ်ဆိုတော့ညောင်းတာတွေကျင်တာတွေကြိုက်တာတွေခဲတာတွေမွားတာတွေဒါပဲရှုနေတာပေါ့နော်ဘယ်ရာပဲဖြစ်ဖြစ်မလဲကဘုန်းကြီးတို့သင်ထားပြီဧည့်တယ်နော်ခန္ဓာကိုယ်မှာယန္တာကောင်းစိတ်ဆိုတာဘာဧည့်တယ်လဲအပြင်ခန္ဓာကိုယ်မှာယန္တာကောင်းစိတ်ကနားမှာကြားတာကအပြင်ဧည့်တယ်၎င်းမှာမွေးတာနာနာကအဲ့ဒါနဲ့တရားထိုင်နေပြီပေါ့တရားထိုင်နေတဲ့ခါမှာလှူခြင်းတက်ခြင်းနဲ့စိတ်ကြီးပေါ်လာတတ်တယ်အဲ့ဒါကဘာဧည့်တယ်လဲအတွဲ့ဧည့်တယ်ပေါ့တို့ဖြင့်အတွဲ့ဧည့်တယ်ပေါ်ရင်ဘာကိုရှုအတွဲ့ဧည့်တယ်ကိုရှုရမှာပေါ့တို့ဖြင့်ဒါနာပြုခြင်းနဲ့စိတ်ပေါ်ရင်ဘယ်စိတ်ကိုရှုရမလဲ
ဒါနပြုကျင်တဲ့စိတ်ကိုရှုရမယ်ဒါနပြုကျင်တယ်ဆိုဒါနပြုကျင်တယ်လို့သိလိုက်ဒါနပြုကျင်တယ်လို့သိလိုက်တာကတတိပဋ္ဌာန်ရှုဖို့ရှုနည်းနော်သမို့ရှင်ဘာရှုရမှာမသိဘူးပြာရခန့်နေပါလေယောဂီတို့ဒါနပြုကျင်တဲ့စိတ်ကတတိပဋ္ဌာန်စိတ်ဒါနပြုကျင်တယ်လို့သာရှုနေကဲတဲ့တော့ဒီဒါနပြုကျင်တဲ့စိတ်ဒီချုပ်မသွားဘူးလားတခါမေတ္တာပို့ကျင်တဲ့စိတ်ကလေးပေါ်လာသဗ္ဗတရဝေဒဟွန်တူဟလားဩဒီမှာတရားထိုင်နေတာဝင်သားလိုက်တာအာဆရာတို့လည်းမေတ္တာပို့လို့ဟာတန်ခါတည်းလည်းမေတ္တာပို့လို့အလူရှင်တွေလည်းမေတ္တာပို့လို့ဟုတ်လားအမလေးသူတို့ကျေးဇူးတော့ငါတို့တရားထိုင်ရတယ်ဟစတဲ့ပြည့်ကျေးဇူးတွေကျင်းပြီးတော့ဒကာဓမ္မတွေတိတ်တဲ့ကနေပြီးတော့မေတ္တာမပွားဘူးလားသူတော်ကောင်းဗန္ဓမြတ်မေတ္တာတွေအကုန်လုံးကိန်းရပါတယ်မေတ္တာမကိန်းတော့သူယုံမှာပဲပေါ့နော်အဲ့တော့ကိုလုံးနေတဲ့တို့ကသူယုံမှာအလုပ်လားသူတော်ကောင်းလုပ်လားသူတော်ကောင်းလုပ်ဆိုကျေးဇူးတရားသိအမလေးကျေးဇူးတွေကျင်းပြီးတော့မေတ္တာတွေပို့နေလိုက်တာသို့တော့မေတ္တာအမတန်ကောင်းပါတယ်မကောင်းဘူးလို့ပြောတာမဟုတ်ဘူးနော်မေတ္တာပို့တာမကောင်းဘူးလားကောင်းပါလေသို့တော်လည်းပဲမေတ္တာသည်တမထမေတ္တာသည်ပါတယ်လေသင်္ခါရနဲ့ပြောတော့ဘာသင်္ခါရလဲအာနိစ္စာပိသင်္ခါရဇံထဲမှာပါနေတယ်ဘယ်ထဲမှာပါနေတာအဲ့တော့ဒီချိန်ကဘုန်းကြီးတို့ကတရားဓမ္မတွေဇံလုံနေတာလားညံလုံနေတာဒါလေးခွဲကြပါခွဲကြပါနော်တို့ပြကိုတွေကလူကျင်တန်းကြီးပေးကျင်တဲ့ကန်ကျင်တဲ့စိတ်တွေတခြားစိတ်လားကံစိတ်လားကံကိုသင်္ခါရနဲ့ပြောတော့ပုံညာပြီးသင်္ခါရဟောသင်္ခါရနဲ့ခွဲပြောတော့ရှင်းသွားတယ်ပေါ့လူကျင်တန်းကြီးပြေးကျင်တဲ့ကံကျင်တဲ့စိတ်ပြီးဘာသင်္ခါရပုံညာပြီးသင်္ခါရပြီးဆရာလူရင်မရောက်သေးဘူးဒါကြောင့်မလို့မနေ့ကလည်းပြောခဲ့တယ်ခုနအတွဲဧည့်သည်မှာလူကျင်တန်းကြီးပြေးကျင်ကံကျင်တဲ့စိတ်ပေါ်ရင်ဒါကိုရှုရမယ်မေတ္တာပို့ကျင်တဲ့စိတ်ပေါ်ရင်ဘာကိုရှုရမလဲမေတ္တာပို့ကျင်တဲ့စိတ်မေတ္တာပို့ကျင်တဲ့စိတ်ပြီးသူ့တရားကိုကောက်တော့သင်္ခါရနဲ့ပြောရင်အာနိစ္စာပြီးသင်္ခါရသောပရိသတ်ဘုရားတင်တဲ့ကတိတ်ချောက်တယ်ဆိုတာရှင်းရှင်းလင်းလင်းတန်တရားတွေလွတ်လွတ်သွားပြီနော်။ဘာကြောင့်ဒီသမထမေတ္တာပို့ခြင်းနဲ့စိတ်ကိုရှုပြည့်နေရတာလဲလို့ဆိုရင်ဘာသင်္ခါရမို့လို့။ဒါကြောင့်မို့လို့ရှုရတာပဲ။ရှင်းပြီနော်။အဲ့တော့ရှုလိုက်တော့ပထမဆုံးဘာနဲ့ရှုမလဲ။တတိပဋ္ဌာန်နဲ့ဘာနဲ့ရှု။မေတ္တာပို့ခြင်းနဲ့စိတ်ကိုမေတ္တာပို့ခြင်းနဲ့စိတ်လို့ပဲသိနေလိုက်ပါ။ဒါဘာမှမခဲရင်မို့မရှုတတ်ကြရမရှိဘူး။အဲ့လိုသိနေတော့မေတ္တာပို့ခြင်းနဲ့စိတ်သင်္ခါရစိတ်ဒီတခြားလားအနိစ္စလား။အဲ့ဒီအနေအဆဆိုတာတခြားကြောင့်မြင်ရတာလားမက်ကကြောင့်မြင်ရတာဆိုပြင်မေတ္တာပို့ခြင်းတဲ့စိတ်ကအနေအဆရှုတဲ့ဉာဏ်ကဆိုပြင်မေတ္တာပို့ခြင်းတဲ့စိတ်ဒီတခြားစိတ်ကဇန်စိတ်လားဟောဇန်စိတ်ကိုဒီကရှုလိုက်တာကဉာဏ်ဇန်ကိုဘာနဲ့အုပ်ဉာဏ်အုပ်တော့ဇန်ချုပ်သွားတာပေါ့ဇန်ချုပ်သွားတော့လည်းပဲတခြားချုပ်တာလားကွနကန်ချုပ်တာလားဇန်ချုပ်သွားတော့လည်းဟိုကဓာတိချုပ်တာပေါ့ဇန်ချုပ်တော့လည်းဘာချုပ်မလဲပရိသတ်တော်ကထောက်ချင်နေတာထောက်တယ်ဒါကဓမ္မတွေဓာတိချုပ်ဓာတိနေတော့နိဗ္ဗာန်ဒီလိုသွားမှာပဲရှင်းပြီနော်အဲ့ဒါကြောင့်မလို့အတွဲဧည့်သည်စိတ်မှာမေတ္တာပို့ခြင်းနဲ့စိတ်ပေါ်ရင်လဲရှုပြီးတော့သူကျင်တန်းခြင်းစိတ်ပေါ်ရင်လဲအုတ်နောက်ဆုံးကြံစည်တွေးတော့တဲ့စိတ်ပေါ်ရင်လဲတွေးတော့ကြံစည်တဲ့စိတ်ဆိုတာကိုကတော့ထိုင်နေတာပဲတရားထိုင်နေတာပဲစိတ်ကအိမ်ရောက်ချင်းရောက်မယ်အလုံးထဲရောက်ချင်းရောက်မယ်ရောက်ချင်တာရှောက်ရောက်နေမှာပဲအဲ့ဒီလိုရောက်တာပဲတခါတလေကျတော့ကိုကရောက်သွားတဲ့ခါကျမသိလိုက်ဘူးစိတ်ထွက်သွားတာဘာဖြစ်လဲတရားတော်ဒီမှာထိုင်နေတဲ့စိတ်ကနေဟိုရောက်သွားတယ်မသိလိုက်ဘူးဟောပြီးတော့မှတခါပြန်ပတ်ဒါဒီဖြစ်တတ်တယ်နော်တမာတိအားနေနေတဲ့အချိန်ခါမှာဒါမျိုးတွေအများဆုံးဖြစ်တတ်တယ်ဒါကြောင့်စိတ်ဆိုတာအမတန်မြန်ဆန်တဲ့စိတ်ဖြစ်တော့အပြင်ရောက်တဲ့ခါမှာဥမာကျစ်စားတဲ့နေရာကိုရောက်သွားတာပဲဥမာဆရာဘုရားအမြဲတမ်းဟိုအယောင်းဝယ်လုပ်နေတဲ့ပုံကိုယ်တည်းစိတ်ဒီမှာတရားထိုင်လို့ထွက်သွားတာနဲ့ဘယ်ရောက်သွားတာလဲအယောင်းဝယ်တဲ့ရောက်သွားရောဟောအိမ်မှုကိစ္စတွေလုပ်နေတဲ့ပုံကိုယ်တည်းရောအိမ်မှုကိစ္စရောက်သွားတာပဲနော်အိမ်မှုကိစ္စရောက်သွားတာမှဘုန်းကြီးတို့စိတ်ကညံသာပုံမှာတဘာဝတရားတခုနော်အိမ်ပြန်ရောက်သွားတယ်ဆိုလို့ချင်းဟောအိမ်မှာကိုယ့်အိမ်ကိုပြန်လာပဲကိုယ့်အိမ်ကိုပြန်ပြီးဆိုအေးဆေးဖြစ်သွားပြီလေအိမ်ပြန်ရောက်သွားတယ်ဆိုတော့စိတ်ကရောက်သွားတာလူမရောက်ဘူးရောက်သွားတဲ့ခါကျတော့ဟိုကျောင်းတို့စိတ်ကအေးဆေးသမင်းနေပါလေချဲပြုတ်စားတော့ရင်မိုးချုံအမေတရေတမောတော့အိတ်လိုက်သေးတယ်ဒီမှာတော့တရားထိုင်နေလို့ဟိုမှာတရေတမောတော့ရနေပြီပြန်ပြီးတော့သတိရလဲရလိုက်ကောဟာငါတရားထိုင်နေတာဒါမဲ့စိတ်ကအိမ်ရောက်နေပြီအဲ့ဒီခါကျတော့လန့်ပြန်သွားပြီလန့်ပြတ်သွားပြီဆိုတော့တခါတည်းကဒီမှာလွတ်သွားတာပေါ့နော်အဲ့လိုလန့်ပြတ်သွားတဲ့အချိန်ခါမျိုးကျတော့ဘယ်ရဆရှုရမှမသိတရားကျင်ရလည်းတရားမဖြုတ်သေးဘူးလေတရားကျင်ဖြုတ်တော့ယောဂတော်ကလည်းယောလိုက်သွားလို့ရတာပေါ့တရားကျင်ရလည်းသူ့အချိန်နဲ့ तू ကမဖြုတ်သေးဘူးဆိုတော့ဆက်ပြီးတော့အထုအောင်ပါဟုတ်ထပြီးလို့လည်းမဖြစ်သေးဘူးဒီမှာ तू စီကံကရှိနေတာကိုအဲ့တော့ဘာလို့လဲဆိုတော့ဒီလိုပဲယောဂတော်ကယောရှုလိုက်တာပေါ့အလကားနေလို့လည်းမဖြစ်ဘူးယောရှုရမှာကိုအဲ့ကကျတော့ဘာလို့လဲဆိုတော့ဟောဝင်လေသည်ထွက်လေသည်ပြန်မှတ်ပြန်ရောဝင်လေသည်ထွက်လေသည်ဆိုတာကတမထလားဝိပဿနာလားတမထဆိုလို့ဖြင့်စောစောကရှုနေတာကဝိပဿနာယခုဘယ်ပြန်